ဒီကနေ့တော့နော်30 29စစ်စင်ကြီးတစ်နှစ်ပြည့်အတွက်ဆိုပြီးတော့အထိမ်းအမှတ်လက်ဆောင်ဖြစ်နေတက်မတော်ကနေပြီးတော့ဟိုနမ်ခန်းနဲ့လောက်ကန်ကိုလေးနဲ့ဟိုလက်ဆောင်ဖြစ်နေဘုံသီးလေးတွေသွားပြစ်ချပေးရလို့ကြားတယ်။ဟိုကနမ်ခန်းနဲ့လောက်ကန်မှာရှိတဲ့ TNL နဲ့ကိုကန့်တပုံတွေကတော့ဒီတက်မတော်ပြစ်ချပေးတဲ့ဘုံသီးလေးတွေကိုကောက်ယူစားသုံးပြီးစားသုံးရနေပြီးရုတ်တရက်အစိမ့်တမှုဖြစ်ပွားသွားတယ်လို့ကြားတယ်။ဒါကတော့ဒီနေ့သတင်းအစပေါ့နော်။ဆိုတော့အဲ့လိုပြောမှာပေါ့။ဆိုတော့ပြန်ကြည့်လိုက်မယ်ဆိုရင်2029စစ်စင်ကြီးကဟိုသူတို့ဒီကျူးကျော်စစ်ပေါ့ကျွန်တော်တို့ကျူးကျော်စစ်သုံးပါတယ်เนาะဆိုတော့ကျူးကျော်စစ်ကတစ်နှစ်ပြည့်ပြီပေါ့ဒီနေ့ဆိုတစ်နှစ်ပြည့်ခဲ့ပြီပေါ့เนาะတစ်နှစ်ပြည့်ခဲ့ပြီဆိုတော့ရှမ်းမြောက်ဒေသမှာသူတို့ဒီ TNL နဲ့ TNL နဲ့ကိုကန့်တပုံအဖွဲ့ကပိုင်ဆိုင်ထားတဲ့မြို့တွေဆိုပြီးတော့ဒါစီးရင်လေးရှိတယ်အကြမ်းများဖြစ်မြို့နယ်အကြီးတွေပေါ့မြို့အကြီးတွေပေါ့အာရှမ်းပြည်နယ်တွေကဆိုရင်ဒီမှာနန့်ခမ်းကော့ခိုင်ပန်းနမဒူနမ်ဆန်မိုးမိတ်မိုးကုတ်ကြောက်မဲမိုင်းလုံးမိုင်းငော့နောင်ချူတီဘောအစရှိတယ်ဗျာဒီဘက်ကတိန်နီလာရှိုးတမုန်ညေဖောင်းဆိုင်ကျူကုတ်မုံကိုမော်မော်ပြီးတော့လောက်ကင်ကုန်းချန်ချင်းရွှေဟိုပန်းပန်လိုဟိုပန်းပန်လိုတော့ဝါယူရတာဗောနော်ဆိုတော့အစရှိတဲ့မြို့တွေကို2029စစ်စင်ကြီးရဲ့ပထမလိုင်းဒုတိယလိုင်းနှစ်လိုင်းအပြီးမှာဒီလက်နက်ကင်မြောက်ပိုင်းသုံးဘွယ်လက်နက်ကင်ထဲကနှစ်ဖွဲ့ပေါ့နော်မြောက်ပိုင်းသုံးဘွယ်ကနှစ်ဖွဲ့ဖြစ်တဲ့ TNL နဲ့ကိုကန်ရရှိသွားခဲ့တယ်ဆိုတော့ကိုကန်နဲ့ပလောင်နဲ့ကဂျာမာကသူတို့ဂျာမာသဘောတူညီမှုလုပ်ထားတာရှိတယ်သဘောတူညီမှုအဲ့သဘောတူညီမှုနဲ့အတူသူတို့ကတစ်ဖက်ကတိုက်ပွဲဆင်ရင်တစ်ဖက်ကတိုက်ပွဲကိုမြှူတယ်တစ်ဖက်ကမြှူလိုက်မြှူလိုက်တိုက်လိုက်နေသူတို့လှည့်ပတ်ပြီးလုပ်နေကြတာပေါ့နော်အဲ့လိုလုပ်ရင်းနဲ့နယ်မြေတွေကိုရရှိသွားတယ်တပ်မတော်အနေနဲ့ကလည်းမထင်မှတ်တဲ့ထိုးစစ်ကိုရင်ဆိုင်လိုက်တဲ့အခါတပ်မတော်ကစခန်းတွေကိုဆုတ်ပေးရတယ်ရှမ်းမြောက်ဂျာမာခတစ်ခွန်းလုံးရှုံသွားတယ်ပေါ့ဗျာရှုံပေးလိုက်ရတယ်ဖြစ်သွားတယ်ဆိုတော့ဒီအကြီးရဲ့နောက်ကွယ်မှာဘယ်သူပါတယ်လဲဆိုတော့လေကျွန်တော်တို့ကအတိန်နဲ့ကိုကြည့်ရသေးတယ်ဆိုတော့တခါတည်းကြရင်ကျွန်တော်တို့ဟိုတိုက်ပွဲတွေရဲ့နောက်ကွယ်အတိန်နဲ့ကိုအရင်ကြည့်ရတော့ဗျာနော်အတိန်နဲ့ကိုကြည့်ရတယ်အဲ့ဒီအတိန်နဲ့ကိုကြည့်ပြီးတော့မှပဲတိုက်ပွဲတွေကိုဆုံးဖြတ်ရတယ်ဆုံးဖြတ်ပြီးရတော့ဘာလို့ဆိုဂမူးရှူရုံးနဲ့ဟိုဂဲပြရနောက်ကိုဂဲကြရနောက်ကိုရှောက်လိုက်ရင်ဒီကြနောက်ထပ်ဂဲပေါင်းများတော့ဝင်လာတယ်အမြအဲ့လိုက်မိတဲ့ဟိုလိုက်မိတဲ့လူကဆုံးသေးဆုံးသွားတယ်အဲ့တော့ဂဲပြတဲ့နေရာကိုကြည့်ရတယ်ပြီးတော့အဓိကပင်မလမ်းကြောင်းကြည့်ရတယ်ဒါကိုလေ့လာတော့ဘသူပါတာလဲနောက်ကွယ်ကဘသူလဲဘာလို့တက်မတော်ကိုလက်ရှိတက်မတော်ကိုဘယ်တိုင်းသားလက်နက်ကိုင်အဖွဲ့ကမှဟိုတတိရှိရှိနဲ့စိန်ခေါ်ပြီးတိုက်ရဲတာမရှိခဲ့ဘူးဘယ်တော့မှလည်းအနိုင်တိုက်တဲ့နဲ့စွမ်းစမရှိခဲ့ဘူးမရှိလို့လည်းနှစ်ပေါင်း80ကျော်ကြာတဲ့အချိန်တက်မတော်ကပဲဥဆောင်အုပ်ချုပ်လာတယ်ဥဆောင်လာရတာတိုင်းပြီဆိုတော့ဟိုဟိုဦးနေဝင်ခေဦးနေဝင်ခေကလေးကလည်းတက်မတော်ကိုမနိုင်ခဲ့တယ်လို့အခုလည်းမနိုင်ဘူးနောက်လည်းနိုင်မှာမဟုတ်ဘူးကျွန်တော်ပြောရတာနောက်လည်းမနိုင်ဘူးတို့တော့တက်မတော်အားနေနေတဲ့အချိန်မှာတော့အင်းနဲ့အားနဲ့ဝိုက်ပြီးတော့တက်မတော်ချိနေအောင်တော့ဝိုက်ပြီးတော့ဟိုတိရမလားဟိုခွေးရခွေးယူတွေခွေးရတွေဆွဲသလိုဟိုကလက်ဆွဲခြေဆွဲပေါင်ဆွဲခေါင်းဆွဲအသားဆွဲဟိုဆွဲတဲ့နဲ့ဝမ်ပိုက်ပြေးကြိုက်လို့နဲ့အဲ့လိုနဲ့တက်မတော်အနေနဲ့ကဟိုချလာပဲရမ်းနေရတော့ဖြစ်လိမ့်မယ်တို့တော့အဲ့ဒါရှုံးသွားတာမဟုတ်ဘူးဒါကြောင့်တက်မတော်ကရှုံးမှုစားတော့ဖြစ်နိုင်ဘူးဒါကြောင့်တက်မတော်ဘယ်တိုင်းသားလက်နက်ကိုင်မှနိုင်အောင်တိုက်နိုင်ကြတာမရှိဘူးအခုအခင်းချင်းမှလည်း2029တစ်နှစ်ပြည့်သွားတဲ့နောက်မှာအဖြေပေါ်လာပြီတရိပ်ရိပ်နဲ့လူတွေကြားထဲမှာအဖြေထွက်လာပြီတဖြည်းဖြည်းနဲ့တရိပ်ရိပ်နဲ့လူကြားမှာအဖြေပေါ်လာပြီပေါ့နော်အဲ့တော့2029စစ်စင်ရဲ့အစမှာကြွေးကြော်ခဲ့တဲ့စကားသံတွေမှတ်မိကြအောင်မယ်ကြားဖြတ်နှိမ်နေရေနော်ကြားဖြတ်နှိမ်နေရေပြီးလို့ရှိရင်အာစစ်အာဏာရှင်ခြုံငင်းရေစစ်အာဏာရှင်ခြုံငင်းရေနောက်တစ်ခုကတရုတ်ရဲ့အကျိုးစီးပွားကာကွယ်ရေးဒီ၃ချက်ကအဓိကအဲ့တော့အဲ၃ချက်မှာကြားဖြတ်နှိမ်နေရေဆိုတဲ့ခေါင်းစဉ်ကကြားဖြတ်ကိုဒီရှမ်းမြောက်မှာရှိတဲ့မြောက်ပိုင်းလက်နက်ကိုင်ဖွဲ့ရေကတော့ကြားဖြတ်ကိုတကယ်နှိမ်နေနိုင်ရဲ့လားဆိုတဲ့မေးခွန်းမှာကျတော့ခင်ဗျားတို့အဖြေထွက်သွားပြီတကယ်တမ်းကြားဖြတ်နဲ့ပတ်သက်ပြီးဖမ်းပို့တာကနတ်ဆကအစိုးရကသာအများဆုံးဖမ်းပို့တာ5000ကျော်ဖမ်းပို့လိုက်တယ်ဒါပေမဲ့ဒီလက်နက်ကိုင်တပုံတွေကဖမ်းပို့တာယာကနန်းတော့မရှိဘူး။ဆိုရင်ကြားဖြန့်နေနေဆိုတဲ့သူတို့ပြောတဲ့ကြွေးကြော်တန်းကမှန်သလား။ဒါတစ်ချက်။နောက်တစ်ခုကစစ်အာဏာရှင်ချုပ်ငင်းကြီး။ဒါဒီခေါင်းစဉ်ကတော့ရှင်းပါတယ်။တနိုင်ကလုံးမှာ popular ဖြစ်နေတဲ့တနိုင်ကလုံးမှာနာမည်ကျော်နေတဲ့အဲဒီစကားလုံးတက်လိုက်ရင်စစ်အာဏာရှင်ချုပ်ငင်းကြီးဆိုတဲ့ခေါင်းစဉ်တက်လိုက်တာနဲ့အမျှကျွန်တော်တို့ဘာလို့လို့လူမှန်နေဆိုပြီးထောက်ခံမဲ့လူတအုပ်ရှိတယ်။အဲထောက်ခံမဲ့လူတအုပ်ရှိကလက်ခုပ်တန်းကိုလိုချင်တဲ့အခါကျတော့စစ်အာဏာရှင်ချုပ်ငင်းကြီးဆိုတော့ခေါင်းစဉ်တက်တယ်။အဲ့လိုပဲအဲ့လူတအုပ်စီကဟိုလူအင်အားတွေကိုအခမဲ့ရကျင်တဲ့အခါကျတော့စစ်အာဏာရှင်ချုပ်ငင်းရေးဆိုတဲ့ခေါင်းစဉ်တက်တယ်။အဲ့တော့အခုအဲ့ခေါင်းစဉ်နဲ့အတူလူအခမဲ့ရတယ်ဝါရအခမဲ့ရတယ်။လူလက်နက်ဝါရ၃မျိုးရှိတယ်။သူတို့မှာလက်နက်ရှိတယ်။လူနဲ့ဝါရမရှိဘူး။ဝါရမရှိတဲ့လူနဲ့ဝါရမရှိတဲ့ကလူနဲ့ဝါရရဖို့အတွက်ကိုစစ်အာဏာရှင်ချုပ်ငင်းရေးဆိုတဲ့ခေါင်းစဉ်တက်လိုက်တယ်။တက်လိုက်တဲ့အခါကျတော့လူနဲ့ဝါရရသွားတယ်။ရသွားပြီးတဲ့နောက်မှာစစ်တိုက်ရတယ်။တိုက်ကြတဲ့အခါမှာစစ်တပ်ကိုအပြုတ်တိုက်မလို့လို့မင်းအစကတည်းကကိုကန့်နဲ့ပလောင်နဲ့ကကျွန်တော်ဟို2029အစကတည်းကကျွန်တော်ပြောခဲ့ဘူးလေဒီမြောက်ပိုင်းသုံးဘွယ်နဲ့ရှမ်းမြောက်လက်နက်ကိုင်တော်တော်များက NUG ကိုနန်းတင်ပေးဖို့ပလင်မော်နန်းတင်ပေးဖို့စစ်တိုက်တာမဟုတ်ဘူးလို့ကျွန်တော်ပြောခဲ့ဘူးတယ်ခင်ဗျားတို့မှတ်မိကြအောင်အဲ့ဒီအတိုင်းပဲခုတစ်နှစ်ပြည့်တဲ့ခါမှာဟုတ်လားမဟုတ်လားဆိုတာသူခင်ဗျားတို့ပေါ်ပေါက်လာပြီပေါ်ပေါက်လာသိသွားပြီပေါ့နော်ဆိုတော့
အခုတနှစ်ပြည့်တဲ့ခါမှာသဘောပေါက်လာပြီနောက်တစ်ခုကတရုတ်ရဲ့အကျိုးစီးပွားကာကွယ်စောင့်ရှောက်ရေးဆိုတဲ့ခေါင်းစဉ်ပေါ့အဲ့ဒါကလည်းအတိုက်အထားတစ်ခုထိပဲမှန်သွားပြီးတော့အခုအတိုက်အထားတစ်ခုထိစပြီးလွဲချော်လူနီးပါဖြစ်လာတာတွေ့ရတယ်ဒါကြောင့်တရုတ်ကလည်းဒါကိုသဘောပေါက်လာဖို့ရတယ်အစကတော့ तू ကဒီကောင်ဒီ तू မွေးထားတဲ့မြောက်ကလေးတွေလူလားမြောက်လာဖို့အတွက် तू ပေးကြွေးထားခဲ့ပေမဲ့လူလားမြောက်လာတဲ့မြောက်ကလေးတွေကရှင်းပြောရင်တော့တခင်ဟောပြန်ကုတ်လာတယ်တခင်ဟောပြန်ကုတ်လာတဲ့ခါကျတော့တေးုံနေနေရရှင်းရှင်းပြောငါမွေးတဲ့မြောက်ကငါပြန်ခြောက်လာပြီအဲ့တော့ဒီခြောက်နေတဲ့မြောက်ကိုတော့ငကိုတွေကခြောက်နေတဲ့မြောက်ကိုတော့တခါတည်းတဆုံးသွင်းပေးလိုက်မယ်ဆိုပြီးတော့ဒါကင်လိုက်တယ်ကင်မို့တေးုံကစဉ်းစားလာတဲ့သဘောရှိတယ်ဒါတော့မှပဲတေးုံကိုရန်လုံးပြေရုံလို့မရတဲ့အချိန်မှာကျွန်တော်အမြင့်ထည့်ထားတယ်ကျွန်တော်ကခုထိထည့်ထားတယ်နောက်ဘရောမှလည်းဒါပြောင်းမှာမဟုတ်ကျွန်တော်မြင်ဘရောပြောင်းမှာမဟုတ်ကျွန်တော်တေးုပ်ကနေပြီးလာပြီးတော့ပတ်စံနေပုံပေါ်ထလာကြီးလာပြီးရုံးခန်းထဲမှာလာပြစ်ထည့်ပြီးတော့ထလာကြီးသုံးပုံဖြုံပုံလာပေးသွားလဲကျွန်တော်ယူစာမပြောင်းเนาะအဲ့လိုပဲကျွန်တော်လာပြီးတနက်နေ့တိတ်ပြီးချင်းချောက်သွားလဲကျွန်တော်ယူစာပြောင်းမှာမဟုတ်ဘူးတေးုပ်မှာကျွန်တော်ရဲ့မြင်တဲ့အမြင်ဒီတိုင်းပဲမပြောင်းဘာလို့တန်တရားနဲ့ပဲကျွန်တော်ကြည့်မယ်ဘာကြောင့်လဲဆိုတော့တေးုပ်ကကျွန်တော်နိုင်ငံမှာမဟုတ်တာဟုတ်လားရှင်းရှင်းလေးကျွန်တော်တေးုပ်နိုင်ငံသားမှာမဟုတ်တာမြန်မာနိုင်ငံသားမြန်မာတယောက်ဖြစ်တဲ့အတွက်ကျွန်တော်တေးုပ်မှာတန်တရားနဲ့ကြည့်မယ်ကျွန်တော်ရဲ့တန်တရားနဲ့ကြည့်တဲ့အကြည့်ကမှားเสียအကြောင်းမရှိဘူးလို့ကျွန်တော်ယုံကြည်တယ်ပြီးတော့အတွေ့အကြုံဟောတာပါနဲ့နောက်တစ်ခါကျွန်တော်ရဲ့သတင်း network ပေါင်းဆက်လိုက်ရင်တရုတ်ဘက်မှာတန်တရားနဲ့ကြည်တာမမှားဘူးလို့ကျွန်တော်ကိုကျွန်တော်ယုံကြည်တယ်။ဒါကြောင့်ကျွန်တော်ကတရုတ်ပတ်သက်ရင်တန်တရားအမြဲထားတယ်။ဘာတော့မှမယုံကြည်မဟုတ်ဘူး။သို့တော့မယုံကြည်လို့မပေါောက်ရဘူးလားဆိုတော့မဟုတ်ဘူး။ပေါင်းတင်ပေါက်ထည့်လိုက်ကြရင်ပေါက်ကိုပေါက်အောင်။ဒါကျွန်တော်ရွေးချယ်တာပြောတာ။ဟိုးမိုင်ပေါင်းထောင်တောင်းကြီးကကျွန်တော်တို့ဟိုအုပ်စုတွေအနောက်အုပ်စုတွေကိုကျွန်တော်တို့ကယုံကြည်မဲ့အစားအနည်းဆုံးမှရှိတဲ့ကိုယ့်အတွက်အန္တရာယ်ရှိဆုံးနဲ့စိုးရိမ်ရဆုံးပြီးတော့ဟိုမပေါက်ဘဲပေါက်ကိုပေါက်အောင်မယ်။ဟိုအာရှတိုက်ကုန်းမြေကြီးကကုန်းမြေမိခင်ရမွေးထားတဲ့တမေတဲ့အာရှတိုက်ကုန်းမြေကြီးဆိုတဲ့တမေတဲ့ကမွေးတဲ့ညီကိုချင်းပြန်တော့ပေါအောင်ပါပဲတဲ့လားမတဲ့လားဒီကောင်စိတ်တဲ့ကောင်တော့မကောင်တော့သူကိစ္စပေါအောင်တော့ပေါအောင်မယ်ညီကိုဖြစ်နေတာအာရှတိုက်ကုန်းမြေကြီးရဲ့မွေးဖွားလာတဲ့နိုင်ငံတွေဆိုရင်တော့ဒါညီကိုနိုင်ငံတွေပဲဒီလိုပြောလို့ရတယ်ဒါကြောင့်ကျွန်တော်တို့ကမဖြစ်မနေပေါအောင်မယ်တိုးတော့တရုတ်ကဒီနောက်ကွယ်မှာတဖြည်းဖြည်းနဲ့သူလည်းစဉ်းစားလာဖို့ရတယ်ဆိုတော့တနည်းပြလာတဲ့အခါမှာအခုဆိုရင်တဖြည်းဖြည်းနဲ့သူတို့ရဲ့လက်နက်ကိုင်ဖွဲ့တွေရဲ့လုံပုံလုံးကြီးတွေတဖြည်းဖြည်းနဲ့လူတွေကသဘောပေါက်လာတဲ့အခါကျတော့အာမပေးတော့မထောက်ခံတော့ဘူးလူပြောမလဲဟိုစစ်တပ်ကိုမကြိုက်ရင်တော့စစ်တပ်ကပြန်လာတိုက်တာကိုမြင်ချင်းနေပြီဆိုတော့လူတို့ကပို့ပြီးအတန်ကျဲလောင်လာတယ်အဲ့တော့နတ်ဆက်ကအကြီးကြီးကောင်းဆောင်နေနေလေဒါ ਉਹ တော့တေးချာသိစေချင်နေပြီခင်ဗျားတို့သိဖို့လည်းလိုပါပြီအဲ့တော့ဒေသခံပြည်သူလူတို့ရဲ့အတန်တွေကဘာတွေလဲလို့မေးရင်တကယ်ဟို silent majority လို့ခေါ်တဲ့ဒီအတန်တိတ်ငြိမ်ပြီးတော့အန်ကျိတ်ခံရတဲ့ပြည်သူလူတို့ရဲ့အတန်တွေကရှင်းတယ်အဲ့ဒါတွေကတော့ရှင်းတယ်ဘာလဲဆိုတော့ဒီကိုကန့်တဘုံတွေပလောင်တဘုံတွေအုပ်ချုပ်တာကိုငါတို့မခံနိုင်ဘူးဒီကောင်တွေအုပ်ချုပ်တာမတ်ရိုင်းနေစစ်တပ်တက်ဆိုးတယ်အဲ့ဒီလိုသူတို့မြင်ရတယ်စစ်တပ်ကထက်ဆိုးတယ်ဒီလိုသူကပြောလာတယ်စစ်တပ်ထဲမတ်ရိုင်းလာတယ်စစ်တပ်ထဲဆိုးလာတယ်ပေါ့အဲ့တော့စစ်တပ်ကိုလည်းဆိုးတယ်လို့သူကပြောတယ်ဒါပေမဲ့ဒီကောင်နဲ့စစ်တပ်ထဲမတ်ရိုင်းတယ်လို့ပြောတယ်ပြောချင်တာအဲ့တော့ပြောချင်တာတော့ငါတို့ကွာရှင်းရှင်းပြောရင်တော့ဟိအောင်ဖေးရင်းနဲ့ရမ်းဖြစ်တာရသေးတယ်နားလည်လို့ရရင်မင်းပထွေးနဲ့လည်းတွေ့ရောငါတို့နေရင်တစ်ဖြာခံနေရအဆင်မပြေဘူးဆိုတဲ့ပုံစံဖြစ်လာတယ်ဒီသဘောပဲအဲ့တော့ရှင်းပြောရင်ငါတို့တော့နောက်ဆုံးတော့မင်းဘာဖြစ်ပထွေးရဖေးလောက်တော့ကောင်းအောင်မဟုတ်ဘူးကွာတေးကြတယ်မင်းဖေးလောက်မကောင်းတဲ့ပထွေးကိုငါတို့ကလက်ခံလို့မရဘူးဒါပေမဲ့ခက်တာပထွေးရလက်ဆံပြောင်းတယ်လက်ဆံပြောင်းတဲ့ခါကျတော့တိတ်ပြီးတော့ဟိုဘာဖြစ်လာလဲဆိုတော့ဟိုမပြောရဲမဆိုရဲတော့ဖြစ်တယ်။သို့တော့ဖေးအေးစီတော့ဖေးအေးစီပြန်သွားခြင်းနဲ့ပုံစံဖြစ်လာတယ်။ဒါကျွန်တော်ရွေးချယ်စရာမရှိဘူးလေ။ကျွန်တော်ပြည်သူလူထုမှာရွေးချယ်စရာမရှိဘူး။ဒါဆိုတကယ်တော့ပြည်သူလူထုမှာကိုယ့်အုပ်ချုပ်မဲ့သူနဲ့ပတ်သက်ရင်ပြည်သူလူထုမှာရွေးချယ်ပိုင်ခွင့်မရှိဘူး။အခုခင်ချင်းကကျွန်တော်တို့အုပ်ချုပ်မဲ့သူကဘယ်သူတွေပါဆိုတာမျိုးကိုဘယ်သူတွေတော့ကျွန်တော်တို့အုပ်ချုပ်စေချင်ပါလေဆိုတာကိုလက်ရှိအချိန်မှာကျွန်တော်တို့ရွေးချယ်ပိုင်ခွင့်မရှိသေးဘူး။မရှိသေးတဲ့အချိန်မှာလောလောဆယ်အကောင်းဆုံးသောရွေးချယ်ရာစစ်တပ်ပဲရှိတယ်။နာဆာကပဲရှိတယ်။အဲ့တော့အဲ့ဒါကြောင့်အခုနာဆာကရွေးကောက်ပဲပြောင်းလို့မယ်ဆိုရင်အားလုံးကအတန်တိတ်နေပေမဲ့လက်ခံမယ်ဆိုလူတွေသားလည်းရှိလာတယ်။ဒါရှိလာတယ်ပါဘူး။အဲ့တော့ဒီနေ့မနေ့အစောကြီးဆိုလို့ရှိရင်ဒါအခုနောင်ဝါဘက်ကောနော်နမ်ခန်းကိုဘုံကျဲတယ်လောက်ကైကိုဘုံကျဲတယ်ကျဲတဲ့နေရာလောက်ကైမျိုးပေါ်ကျဲပလိုက်တယ်တိုင်ထည့်တယ်လုံတိုက်တယ်ပျောက်ပုံထွက်သွားတယ်အဲ့တော့ဘုံကျဲတယ်လို့ကျွန်တော်ဒီနေရာမှာမသုံးညင်ဘူးကျွန်တော်တို့အနုပညာဆန်းဆန်းကဗျာဆန်းဆန်းပြောရရင်တော့ဒါတနှစ်ပြည့်နော်ဟိုဗာလဲချစ်သက်တန်းလေးပေါ့နော်ဒါမုံသက်တန်းသို့မဟုတ်လဲတနှစ်ပြည့် anniversary လေးမှာပေါ့နော်တနှစ်ပြည့်နှစ်ပတ်လည်လေးမှာနာဆကကနေပြီးတော့ဒါလက်ဆောင်ပေးလိုက်တာနော်လက်ဆောင်ဖြစ်နေချစ်သက်လက်ဆောင်ဖြစ်နေတနှစ်ပြည့်ချစ်သက်လက်ဆောင်ဖြစ်နေဒီနန်းခမ်းမျိုးရဲ့ကောင်းငင်ရန်ကနေနောက်လောက်ကမျိုးရဲ့ကောင်းငင်ရန်နေပြီးတော့လေရင်ပြတ်တန်းပြီးတော့တနှစ်ပြည့်ချစ်သက်လက်ဆောင်ဆိုပြီးတော့ဘုံလေးနေနော်ဘုံလေးတယောက်ကိုနှလုံးသုံးလုံးစီပေါ့လက်ဆောင်လေးချပေးလိုက်ချပေးလိုက်တော့ဒါကသူတို့ရဲ့ချစ်သက်လက်ဆောင်ဆိုတော့တနှစ်ပြည့်ချစ်သက်လက်ဆောင်ဆိုတော့ TNL တွေရောကိုကန်တွေရောနော်ကိုကန်တဘုံတွေရောပလောင်တဘုံတွေရောကမိုးဘွားကြလာတဲ့တနှစ်ပြည့်ချစ်သက်လက်ဆောင်လေးကဘာလေးလဲမသိဘူးဆိုကောက်ယူပြီးတော့ကိုက်ဖဲ့စားသုံးကြရတယ်။အုံငနဲ့ထကွဲလို့ရုတ်တရက်ပေါက်ကွဲမှုဖြစ်ပြီးတော့ဒါဘုံအစိတ်သိမှုဖြစ်ပေါ်သွားတယ်ပေါ့နော်။အစာသိသိမှုမဟုတ်ဘူး။ချစ်သက်လက်ဆောင်လေးကိုစားမိတာဘုံအစိတ်သိမှုဖြစ်သွားတယ်။ဒီလိုဖြစ်သွားပြီးတော့အခုတော့တေကြီးထိခိုက်နေရှိတယ်လို့ကြားပါတယ်နော်။အဲ့လိုတော့ကြားတယ်။အဲ့တော့ဒါကတော့သူ့ရဲ့ဟိုတနည်းပြမှာပေးလိုက်တဲ့တက်ကပေးလိုက်တဲ့လက်ဆောင်။တက်ကတနည်းပြပေးလိုက်လက်ဆောင်ပေးပေးမယ်။ကိုကန့်တဘုံနဲ့ပလောင်တဘုံဘက်ကပြန်ပြီးတော့တက်ကိုလက်ဆောင်ပြန်ပေးနိုင်သလားဆိုတော့ပြန်ပေးနိုင်တာမတွေ့ရဘူး။ဒါဆိုရင်သူတို့ရဲ့
ပြင်နိုင်တဲ့ထိုးစစ်ကရသွားပြီ။ထပ်ပြီးတော့ထိုးစစ်ဆင်နိုင်တဲ့အစွမ်းအစသူတို့မှာမရှိတော့ဘူး။နောက်တစ်ခုက NUG နဲ့ TNL ဂျားကဖြစ်စီ NUG နဲ့ကိုကန်တပုံဂျားကဖြစ်စီသူတို့ရဲ့တောက်ထားတဲ့သစ္စာကြီးကသိနေတူမျောပွားသွားခဲ့ပြီဆိုတော့တေချာသွားပြီ။တေချာသွားပြီ။ဆိုတော့ပြောရရင်တော့ဒါစိတ်ဝင်စားဖို့သိကောင်းတယ်။အခုလက်ရှိရှမ်းမြောက်တခွင်နဲ့နေစားတကြောလုံးမှာလည်းတေယုတ်ကအိုးကချင်ပြည်နယ်ကအစကနေစပြီးတော့ဒီဘက်မိုင်းလားအစနာအထိနော်အဲ့ဒီအထိအကုန်လုံးကိုတောက်လျှောက်နေစားခဲ့ဒီအကုန်လုံးတေယုတ်ကအကုန်လုံးဒါကတော့လုတ်နေဖြတ်တောက်မှုတွေကြီးကြီးလုတ်နေပြီဆိုတော့ဒါလည်းတို့တို့အတွက်စီးပွားရေးရထိခိုက်လာမယ်စားနပ်ရိက္ခာထိခိုက်မှုတွေဖြစ်လာမယ် supply chain တွေထိခိုက်လာရင် food supply chain energy supply chain နဲ့နောက်တစ်ခါအခြားသောဒီကျွန်တော်တို့ဟိုနေစည်လူမှုဘဝရဲ့ supply chain တွေကိုဖြတ်တောက်ခံလိုက်ရပြီဆိုရင်ဒီကောင်းလေးကြာလာရင်အပေါ်ကပိတ်အောက်ကပိတ်နဲ့ကြက်ပြီးတော့ဒုက္ခအောင်မှာဒါတို့တို့လည်းနေနိုင်မှာမဟုတ်ဘူးအဲ့တော့တို့လည်းမူဝါဒတဖြည်းဖြည်းပြောင်းလဲစဉ်းစားလာလိမ့်မယ်ယူဆတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့တရုတ်ဆိုးရအောင်သိစီဖို့လိုအပ်တဲ့တဲ့စကားတစ်ခုလေကျွန်တော်ဒီနေ့မှာထည့်ပြောချင်တာ။ဘာလို့တရုတ်ဆိုးရအနေနဲ့ကဒီနေဆက်ဂိတ်ကလုံဒီနေဆက်ဂိတ်မှာရှိတဲ့ရှမ်းမြောက်လက်နက်ကိုင်တွေအကုန်လုံးကတရုတ်ဆိုးရဒီနေဆက်ဂိတ်မှာရှိတဲ့လက်နက်ကိုင်တွေအကုန်လုံးနဲ့ပတ်သက်ရင်တရုတ်ဆိုးရကသူ့အစသူ့မွေးထားတဲ့မြောက်တွေလို့ကျွန်တော်ပြောခဲ့တယ်။အခုသူ့မွေးထားတဲ့မြောက်တွေကသူ့ကိုပြန်ပြီးတော့အစာဝလာတဲ့ဟိုကုတ်ဒီကုတ်ပြန်ကုတ်လာတဲ့ကငါမွေးထားတဲ့မြောက်ငါပြန်ခြောက်ပြီးဆိုတဲ့အတွေ့တရုတ်မှာရှိသွားတယ်။ဒီလိုရှိအောင်လေဖြစ်စဉ်ဖြစ်ရလေးတွေကတက်တည်ဖြစ်သွားခဲ့တယ်။ဥပမာဆိုကြပါစို့ဒီမြောက်ပိုင်းမဟာမိတ်သုံးဖွဲ့ထဲမှာ TNL က NUG နဲ့စကားပြောတယ်ကိုကန် NUG နဲ့စကားပြောတယ်ကိုကန်တို့ရဲ့ကောင်းလုံတရာဘုံမှာ NUG ကလူတွေနဲ့ဓာတ်ပုံရိုက်တယ် TNL ကသူ့နယ်မြေထဲမှာတို့သိပ်ပိုက်ထားတဲ့နယ်မြေမှာ NUG ကဥယျာဉ်မှုနဲ့ဓာတ်ပုံရိုက်တယ်ဥယျာဉ်မှုမဲ့အကုန်လုံး KIA ကလည်းတို့ရဲ့နယ်မြေထဲမှာဥယျာဉ်မှုနဲ့ဓာတ်ပုံရိုက်တယ်နော် AA ပဲကြံတော့တာ AA ပဲကြံတော့တာနော်အဲ့တော့ဝါကလည်းဒါဟိုလိုဒီလိုလိုဘာလိုလိုညာလိုလိုရှိတယ်ဆိုတော့တရုတ်ကဒါဆိုရင်တော့ဒီမြောက်ပိုင်းသူ့ဝေးထားတဲ့မြောက်ပိုင်းအဖွဲ့တွေတပည့်တွေထဲမှာAmerican cell တွေဝင်လာပြီလားထိုင်ဝမ်အုပ်စုတွေဝင်လာပြီလားထိုင်ဝမ်တချို့တွေထိုင်ဝမ်ထောင်လဲရေးတွေဝင်လာပြီလားဆိုတဲ့အတွေ့တရုတ်မှာလည်းတွေးအောင်တွေးလိမ့်မယ်တရုတ်တွေးရလဲမမားလောက်ဘူးမမားလောက်ဘူးဘာလို့လဲဆိုတော့မြန်မာပြည်ထဲမှာထိုင်ဝမ်ထောင်လဲရေးတွေအများကြီးရှိတယ်အများကြီးရှိတယ်ဒီနေ့ခေတ်ကာလကိုခဏကျွန်တော်မပြောသေးဘူးလွန်ခဲ့တဲ့အတိတ်ကာလတခုကျွန်တော်ပြောပြမယ်လွန်ခဲ့တဲ့အတိတ်ကာလတခုဦးတန်းရွှေအုပ်ချုပ်စဉ်ကာလပေါ့နော်ကာလတက္ကရာ2000ပတ်ချာလဲတော့ဖြစ်သွားတဲ့ဖြစ်စဉ်တခုရှိတယ်ညောင်မင်းလေးဈေးမှာညောင်မင်းလေးဈေးမှာဟိုဖွင့်ပါလေဒီစီတိုင်းစီကုံတွေလုပ်နေတဲ့တေယုတ်တယောက်မဲတေယုတ်ကြီးတယောက်စီကုံတွေလုပ်တယ်ပေါ့ကွအဲ့ကုံတွေလုပ်တယ်တေယုတ်ကြီးတယောက်တေယုတ်ကြီးတယောက်ကိုအဲ့မှာရှိတဲ့လူမိုက်ဂိုင်းတစ်ဖွဲ့ကနေပြီးပြန်ပေးဆွဲတယ်ဆိုတာပြန်ပေးဆွဲတော့ကတော့အဲ့တေယုတ်ကြီးကိုပြန်ပေးဆွဲတော့ကတော့ဒီပြန်ပေးဆွဲကိုပြန်ပေးငွေယူမယ်အဲ့ခေတ်ကာလပတ်စံပေါင်းစည်းတစ်ခုနဲ့ယူမယ်ပြန်ရွေးခိုင်းမယ်ဆိုပြီးတော့ပြန်ပေးဆွဲတယ်ဆွဲပြီးတော့ဖမ်းပြီးတော့ပြန်ပေးဆွဲပြီးတော့ဖွက်ထားပြီးတော့သူ့မိသားစုကိုဆက်သွဲတယ်မိသားစုကိုဆက်သွဲတဲ့ကမိသားစုကတော့ကြောက်လန့်ပြီးစိုးရိမ်ပြီးနောက်ဆုံးကျတော့ထောက်လိုင်းရည်ဒီတရင်ရောက်သွားတယ်နော်ထောက်လိုင်းတက်ဖွဲ့အဲ့ထိုးစင်းကထောက်လိုင်းတက်ဖွဲ့တရင်ရောက်သွားတယ်ရောက်သွားပြီးတော့နော်ရောက်သွားလဲပြီးလဲပြီးထောက်လိုင်းတက်ဖွဲ့တရင်စုံသားတယ်အဲ့တော့ကထောက်လိုင်းရဲ့ network ကဘယ်လောက်ကျေပြန့်လဲမင်းခင်ဗျားတို့လည်းသိတာပဲတုတ်တော်တော်မလို့ရေလဖေးတိုင်းမှာထိုင်ပြီးလဖေးတောက်နေတဲ့နိုင်ငံရေးအကြောင်းပြောရင်တော့ချက်ချင်းထောက်လိုင်းရဲ့ network ရောက်လဲကွာကန်ဖမ်းနိုင်တဲ့အထိထောက်လိုင်းရဲ့ network ကောင်းတယ်အဲ့တော့ကထောက်လိုင်းရဲ့ထောက်လိုင်းအားကောင်းသလားမကောင်းသလားမင်းခင်ဗျားထောက်လိုင်းခွင်းဆက်နဲ့ဖြတ်တောက်နိုင်ခဲ့တဲ့နိုင်ငံရေးပြဿနာပေါင်း16000ကထိနိုင်ခဲ့တာအများကြီးရှိခဲ့တယ်ထောက်လိုင်းအားကောင်းတယ်ဗျာဟိုတစ်ဖက်ကအိုးတောင်းကျမ်းသူတွေအချမ်းဖက်သမားတွေဖောက်ခွဲတိုက်ခိုက်မှုတွေလုပ်မဲ့သူတွေရဲ့သတင်းတွေကိုရလို့ကြိုတင်ပိတ်ဆို့တားဆီးနိုင်ခဲ့တဲ့ထောက်လိုင်းရဲ့ပြီးရင်တစ်ဖက်ရန်သူကအဲ့တော့ကခက်ကလာထောက်လိုင်းကောင်းလုံးတော့တစ်ဖက်တဘုံတွေအကုန်လုံးကနည်းမြင့်ကျင့်ကျင့်သွားတယ်ကျဲလာရဆိုမှရှိဘူးအဲ့လောက်ထိကောင်းခဲ့ဘူးထောက်လိုင်းခက်အဲ့ကြောင့်မလို့အဲ့ဒီခုနတရုတ်ကြီးကိုပြန်မေးဆွဲတဲ့ကိစ္စမှာထောက်လိုင်းရဲ့အားကောင်းကောင်းနဲ့လိုက်လိုက်တယ်မိတယ်ဘယ်နေရာမိလဲဆိုတော့တင်ငန်းချုံနဲ့မှာသူတင်ငန်းချုံသူ့ဝနာတွေကအိမ်တိန်မှာအိမ်တိန်ကိုဖျက်ပြီးတော့အဲ့တော့အဲ့ခက်ကလာအိမ်တိန်ကိုဖျက်တယ်ဖြတ်ပြီးတော့အိမ်တိန်ဖြတ်တော့အိမ်တိန်ထဲမှာတော့အိမ်အခန်းတစ်ခန်းကိုဖြတ်ပြီးတော့တန်တိုင်းလေးတွေပုံစံမျိုးလုပ်ထားတယ်တန်တိုင်းလေးတွေပုံစံလုပ်ပြီးတော့အဲ့ဒီခုနတေယုတ်ကြီးအဲ့တန်တိုင်းလေးရဲ့နောက်မှာထည့်ထားပြီးထောင်လိုမျိုးသဘောမျိုးထည့်ထားပြီးတိန်ထားဖွက်ထားတာပေါ့နော်ဖွက်ထားပြီးတော့သူ့မိသားစုနဲ့ပတ်စံလာပေးဖို့ဆက်သွယ်တဲ့စာရင်းနဲ့ပေါ့အဲ့တော့ထောင်လိုင်းရဲ့လိုက်လိုက်တဲ့ခါမှာမိသွားတယ်အဲ့ဒီမှာဒီတေယုတ်ကြီးကိုလည်းတေယုတ်ကြီးကိုလည်းပြန်ကဲနိုင်တယ်တခါတစ်ဖက်မှာအဲပြန်ပေးဆွဲသွားတဲ့လူမိုက်ဖွက်ကိုလည်းမိသွားတယ်အဲ့ကောင်လေးကထောင်ထဲထည့်လိုက်တယ်အဲ့တော့တေယုတ်ကြီးကိုမိသွားတဲ့ခါကျတေယုတ်ကြီးကိုမေးတယ်မိကုန်းနေမေးတာပေါ့ထောင်လိုင်းဖွက်ကမေးတော့ခင်ဗျားကိုပြမေးဆွဲရတာဘယ်နေရာဘယ်လိုဘာလဲဘာလဲညာဆိုစစ်မြေကိုမေးတဲ့ခါကျတော့တေယုတ်ကျသူ့ပြမေးဆွဲခန်းတဲ့အကြောင်းသူပြောတယ်နော်ပြောတယ်ပြောရပြောရမယ်ပြောရင်ပြောရင်နဲ့ရှင်းပြန်တော့ထောင်လိုက်ဖွဲ့မတင်ငါတော့ဒီလူကိုမေးတယ်ခင်ဗျားကဘယ်မျိုးရွာကလာတာလဲမြန်မာပြည်ရဲ့ဘယ်မှာမွေးတာလဲစသဖြင့်ပေါ့ဗျာကျွန်တော်တို့ရဲ့ဒီနောက်ကျောင်းရွာဆိုရင်ပေါ့အဘိုး80အဖောင်80ဆိုရင်နောက်ကျောင်းရွာဆိုရင်လိုက်ကြတာပေါ့နော်အဲ့ဒါလေးလိုက်တဲ့ခါလိုက်ကြအောင်သူ့ရဲ့မွေးရဇာတိကိုသူမပြောနိုင်ဘူးတိကျက်သူ့ရဲ့ဘိုးဘွားရဲ့မွေးရဇာတိကိုသူမပြောနိုင်ဘူးသူ့ရဲ့တကယ်ဝါရစစ်မြေကိုသူမပြောနိုင်ဘူးတိကျက်နှစ်ချက်သူ့ကိုယ်သူလည်းနေရာတွေသူပြောနေမယ်သူ့ကိုယ်သူလည်းကောင်းကောင်းမွန်ပြောနိုင်နောက်တစ်ခါသုံးချက်ကပါလဲဆိုတော့နိုင်ငံတော်အလံတို့အလေးပြုဖို့လို့နိုင်ငံတော်သချင်းဆိုဖို့ဆိုတော့သူမဆိုတတ်တော့သူတို့ဘလို့ passport တွေမှတ်ပုံတွေဘလို့မှတ်ပုံတွေရထားလဲလို့ကျွန်တော်မသိဘူးအဲ့တုန်းကအဲ့လိုရှိတယ်အဲ့လိုပြီးတော့နောက်ဆုံးကျတော့ဒီကောင်လိုက်ရတဲ့ကနောက်ဆုံးကျတော့
သူအချက်လက်တွေကိုမခိုင်မာတဲ့ခါကျတော့စုံစမ်းလိုက်တဲ့ခါကျတော့မင်းဘယ်ရလဲဘယ်သူလဲပါနောက်ဆုံးခင်ဗျားအမတိုင်းပြောပါဆိုပြီးပြောတယ်ကွာသူ့ကိုလာခဲ့တယ်လို့ဖြစ်တယ်နောက်ဆုံးအဲ့တရုတ်ကြီးကဝန်ခံတယ်ဘလို့ဝန်ခံလဲဆိုတော့ကျွန်တော်ကထိုင်ဝမ်ကထောက်လိုင်းရေးဒုဗိုလ်မှူးကြီးပါတဲ့ထိုင်ဝမ်ထောက်လိုင်းရေးဒုဗိုလ်မှူးကြီးပါတဲ့ဆိုတော့ဦးသန်းရွှေခေဥခင်ညိုကြီးခေကောင်းစင်မှာထောက်လိုင်းအားတအားကောင်းတဲ့အချိန်တုန်းကတော့ထိုင်ဝမ်ထောက်လိုင်းရေးဒုဗိုလ်ကြီးဒုဗိုလ်ဒုတိယဗိုလ်မှူးကြီးကမြန်မာပြည်ထဲမှာဝင်ပြီးတော့ကောင်းကောင်းထောက်လိုင်းမှုတွေလုပ်သွားတယ်။ညောင်မင်းလေးစည်းကိုနေရာမှာထိုင်ပြီးထောက်လိုင်းမှုလုပ်သွားတယ်။ကျွန်တော်ဒါကြောင့်တချင်းတော့ပြောခဲ့ဦးပါလေမှတ်မိတယ်ထင်တော့တရုတ်ထောက်လိုင်းရေးထိုင်ဝမ်ထောက်လိုင်းရေးအစသဖြင့်ပေါ့ဗျာဒီကမှာ raw ပဲဖြစ်ဖြစ်အိန္ဒိယ raw ပဲဖြစ်ဖြစ်ရုရှားအဖွဲ့တွေရုရှားအဖွဲ့တွေဖြစ်ဖြစ် American CIA အုပ်စုတွေဖြစ်ဖြစ်နော် MI6 တွေဖြစ်ဖြစ်နော် free စသဖြင့်အဲ့ဒါတွေအကုန်လုံးကရှိတယ်ကျွန်တော်အမြဲပြောတယ်။အခုလည်းထိုင်ဝမ်ထောက်လိုင်းရေးအဲ့ဒီမှာရောက်ခဲ့ပြီးတော့နောက်ဆုံးသူ့ရဲ့ဘာကြောင့်ဒီမြန်မာပြည်မှာထောက်လိုင်းရေးလာလုပ်ရလဲဆိုတော့စုံစမ်းလိုက်တဲ့ခါကျတော့တရုတ်ပြည်မှာယူထောက်လိုင်းဖို့တဲ့သူရဲ့ထွက်ဆိုချက်ကတရုတ်ပြည်မှာယူထောက်လိုင်းဖို့တဲ့မြန်မာပြည်နဲ့မဆိုင်ပါဘူးတဲ့သူဆောက်လန်းတာတရုတ်ပြည်ကိုထောက်လိုင်းဖို့ဒါပေမဲ့တရုတ်ပြည်ကိုထောက်လိုင်းဖို့အတွက်မြန်မာပြည်ထဲမှာသူ့လိုပဲတရုတ်တွေအများကြီးရှိတယ်တရုတ်ပြည်မှာကြီးရဲ့လာတဲ့တရုတ်ရှိတယ်တရုတ်နိုင်ငံထဲကလာတဲ့တရုတ်တွေရှိတယ်တရုတ်တွေပေါ့ဗျာထိုင်ဝမ်ထိရောက်မဟုတ်ဘူးတရုတ်ကလာတဲ့တရုတ်เนาะအဲ့ရလာတဲ့တရုတ်ကိုထောက်လိုင်းဖို့အဲ့တရုတ်တွေနဲ့တရုတ်တွေချင်းစကားပြောရင်ထောက်လိုင်းယူပြီးတော့အချက်လက်တွေယူပြီးတော့ထိုင်ဝမ်စီကိုပို့ဖို့ပြီးလို့ရှိရင်တရုတ်ပြည်မှာကြီးတွေကိုတဖြည်းဖြည်းချင်း sell တွေစိတ်ဝင်ဖို့အခုတရုတ်ပြည်မှာကြီးတွေမှာတော့ထိုင်ဝမ်ရဲ့ sell တွေအများကြီးစိတ်ဝင်ပြီးသွားပြီလို့ကျွန်တော်တို့ကြားသိရတယ်တရုတ်ထဲမှာတော့တရုတ်ထဲမှာတော့ထိုင်ဝမ်ထောက်လိုင်းရေးအများကြီးစိတ်ဝင်နေတယ်ဒါကြောင့်ရှီကျင်းပင်လည်းဒါကိုနည်းနည်းစဉ်းစားနေပုံရတယ်သူလည်းစိုးရိမ်မှုရပါတော့တရုတ်ပြည်ထဲမှာအစိုးရတအားချမ်းသာပေမဲ့သူတို့ရဲ့အယက်သားပြည်သူကနွမ်းပါတယ်တရုတ်ပြည်မှာအဲတချို့ကျေးလက်ဒေသတွေဘာတွေကအစင်းချမ်းသာတယ်လို့ထင်နေပေမဲ့မဟုတ်ဘူးစင်းရတယ်ပြောရရင်ဗျာတရုတ်ပြည်မှာဘွဲရပညာတတ်တယောက်တော့ယွမ်3000လောက်ပဲရတယ်ကျွမ်းကျင်တဲ့ယွမ်သူက3000လောက်ပဲရတယ်မြန်မာငွေတော့10သိန်းပတ်ချလဲပေါ့အဲ့လောက်ပဲရတယ်ဆိုတော့ချမ်းသာကြွယ်ရပါလေဆိုပေမဲ့မြန်မာပြည်နဲ့ဟိုဟာရှင်လိုက်တဲ့ခါကျတော့တိတ်မကွာဆိုလို့ဖြစ်လာတာပြန်တွေးကြည့်ရနော်အဲ့လိုဖြစ်နေတော့ဆိုတော့ပြောချင်တာတရုတ်ကပြည်မကြီးကတရုတ်ရဲ့အစိုးရကြီးအရန်ချမ်းသာနေပေမဲ့ပြည်သူတွေကြားထဲမှာကလက်ရှိတရုတ်ကွန်မြူနီအစိုးရကိုတိတ်မကြိုက်တဲ့ပြည်သူတွေဝင်လာရှိနေတယ်ထိုင်ဝမ်ထဲကနေပြီးတော့ဝင်သွားတဲ့ sell တွေကြီးလက်ကိုဝင်သွားတဲ့ sell တွေအများကြီးပဲတရုတ်ထဲမှာအဲ့ဒါတွေကိုထိုင်ဝမ်ဝင်ထားတဲ့ခါကျတော့သူတို့တရုတ်လည်းနည်းနည်းလန့်တယ်ပိုဆိုးသွားတာအခုမြန်မာပြည်ထဲမှာဆိုရင်ရခင်တော့ကအဲ့ဒီယွမ်ထိုက်ယွမ်ဆိုတဲ့ခုနဒုတိယပုံမူကြီးထိုင်ဝမ်ဒုပုံမူကြီးနာမည်ကယွမ်ထိုက်ယွမ်ယွမ်ထိုက်ယွမ်เนาะအဲ့ဆိုတဲ့ပုံကဒုပုံမူကြီးကအဲ့ပုံကြီးကအဲ့မှာရှိနေခဲ့ဘူးလေဆိုတော့သူတို့ဥခင်ညွန့်ခက်ကလို့ခက်ကောင်းစဉ်ကာလကတော့ဒီလိုမျိုးရှိနေရင်ဒီကနေ့ခက်မှာမြန်မာနိုင်ငံထဲမှာထိုင်ဝမ်ထောက်လိုင်းရေးတွေကဝထဲမှာရှိမနေဘူးလို့မပြောနိုင်ဘူးကိုးကန်ထဲမှာမရှိဘူးလို့မပြောနိုင်ဘူးပလောင်တွေထဲမှာလည်းရောက်မနေဘူးလို့မပြောနိုင်ဘူးရခိုင်အာရကန်အာမီထဲမှာလည်းရောက်မနေဘူးလို့မပြောနိုင်ဘူးရခိုင်ပြည်နယ်နဲ့အာရကန်အာမီထဲမှာအဲ့ဒါလိုပဲ KIA ထဲမှာလည်းရောက်မနေဘူးလို့မပြောနိုင်ဘူးနော်ပြည်မထဲမှာလည်းရှိမနေဘူးလို့မပြောနိုင်ဘူးထိုင်ဝမ်ထောက်လိုင်းအုပ်စုတွေအဲ့ထိုင်ဝမ်ထောက်လိုင်းအုပ်စုတွေနောက်မှာသူ့ကို train လုပ်တာ CIA cell အုပ်စုက train လုပ်တာအများကြီးရှိတယ်နော်အဲ့ဒါတွေကဒါတွေအကုန်လုံးကရှင်းပြရင်တော့တရုတ်နိုင်ငံကို counter လုပ်ဖို့ပြင်ထားကြတာအဲ့တော့တရုတ်အစိုးရအနေနဲ့ကသူ့အနေနဲ့ဝါပဲဖြစ်ဖြစ်မိုင်းလာဖြစ်ဖြစ်သူဒီဝါပဲမိုင်းလာကိုကတ်နော်ဟိုပလောင်ဒီဘက်က KIA အဲ့ဒီအုပ်စုတွေအပေါ်လုံးပုံမှာယုံကြည်မှုအပြည့်ထားပြီးတော့ဒီလူတွေကငါလူတွေပါလို့ထင်နေသူတို့လည်းတချင်ချင်းမှာသူတို့ကအချခံရမယ်သဘောရှိတယ်ဒါသွားလိမ့်မယ်ဘာလို့ဒီပွဲမှာထိုင်ဝမ် sell တွေနဲ့ American အုပ်စုတွေရဲ့ဟိုဟာတွေဝင်သွားတယ်တရုတ်ရဲ့အမြန်ရထားပေါ်မှာထိုင်ဝမ်ထောက်လိုင်းရေးတွေ American ထောက်လိုင်းရေးတွေအကုန်လုံး CB အပေါ်နေ CB လိုက်ပါလာတာနော် site လိုက်ပါလာသလိုဖြစ်နေပြောချင်တာတရုတ်ရဲ့အမြန်ရထားကြီး10-20%ဆိုတာတရုတ်ရဲ့အမြန်ရထားကြီး10-20%ဆိုတဲ့ project ကြီးစီမံချက်ကြီးอ่ะတရုတ်ရဲ့အမြန်ရထားကြီးအဲ့ဒီအပေါ်မှာထိုင်ဝမ်ထောက်လိုင်းရေးတွေရောဒီ American ထောက်လိုင်းရေးတွေအုပ်စုတွေရောအကုန်လုံးကအဲ့ဒီထားပေါ်မှာတက်ထိုင်ပြီးတော့ခေါင်းကန်းနေရာမှာဝင်ထိုင်တဲ့ကောင်တွေအောင်ထိုင်ကောင်းထိုင်နေခဲ့လိမ့်မယ်လို့ကောက်ချက်ချစေဖြစ်လာတယ်။ဒါကြောင့်မို့ဒါကိုလည်းတရုတ်စိုးကအခုသဘောပေါက်လာပုံရတယ်။ပေါက်ရင်လည်းပေါက်ဘူးပေါက်ရင်လည်းတရုတ်ပြည်ရဲ့ယူနန်ပြည်နယ်တခုလုံးကတစ်ချိန်ချိန်မှာထပြီးတော့ဝန်ထမ်းကျဲတာဖြစ်လာနိုင်တယ်။ရှင်းကျန်းကလည်းပြဿနာထတက်တာဖြစ်လာနိုင်တယ်။ဒါတွေကတရုတ်တို့လည်းစဉ်းစားကြရပါတော့။ဆိုတော့ဒီလိုမျိုးအခင်းချင်းတွေရှိနေတဲ့အတွက်တရုတ်အနေနဲ့စဉ်းစားရမယ်လို့ကျွန်တော်မြင်နေ။အဲ့တော့နေဆက်ဒေသမှာရှိတဲ့ဝါဖြစ်ဖြစ်ကိုကံဖြစ်ဖြစ်ပလောင်ဖြစ်ဖြစ်เนาะဟိုဟာဗလဲမိုင်းလာဖြစ်ဖြစ်အဲ့ဒါတွေအကုန်လုံးဟာအဲ့ဒါတွေအကုန်လုံးဟာတရုတ်ကိုတချင်ချင်းမှာနောက်ကျောထားတဲ့သူမျိုးအုပ်စုတွေဖြစ်လာနိုင်တယ်ပြီးတော့ထောက်လိုင်းရေးတွေအမေရိကန်ထောက်လိုင်းရေးတွေဝင်နေပြီထိုင်ဝမ်ထောက်လိုင်းရေးတွေဝင်နေပြီတရုတ်စကားပြောပြီးတရုတ်လူမျိုးဝင်နေပြီဆိုတာအလကားတိတ်ပြီးအလကားတော့မဟုတ်ဘူးနောက်အရေးကြီးဆုံးကတော့ရှင်းရှင်းပြောအရေးကြီးဆုံးကတော့တရုတ်အနေနဲ့နေဆက်ကနေတကယ်တမ်းကင်မယ်ဆိုရင်ဒီထောက်လိုင်းရေးတွေကွန်ရက်ကြီးကိုနှက်ဝါကြီးမြေလံပြဖို့လိုတယ်မလှန်နိုင်ရင်တော့သူဘာဒုက္ခအောင်မယ်မြန်မာပြည်ကတော့ပြဿနာမရှိဘူးမြန်မာတို့ကဘာမှပူပြီးထူးခြားတဲ့အမရှိဘူး။ဘာလို့လဲဆိုတော့မြန်မာပြည်ကတော့ခြေရှုပ်နေပြီးတဲ့အတိုင်းပဲ။နော်ဘယ်လောက်တော့ခြေရှုပ်နေလို့ဘယ်လောက်တော့ဟိုလူကြီးနိုင်တော့ဘယ်လောက်တော့ပေါက်ရောက်နေလဲတော့မသိနိုင်တော့ဒီခြေရှုပ်တာဒီတိုင်းပဲ။အဲ့တော့တော်တော်လေးစဉ်းစားကြရအောင်။ကောင်းတယ်။တရုတ်စိုးရအနေနဲ့တော့အများကြီးစဉ်းစားရလိမ့်မယ်။ဘာလို့အခုဒီပွဲမှာတရုတ်ကသူ NUG နဲ့ American အုပ်စုရဲ့လှုပ်ရှားမှု
ကိုသူသဘောပေါက်သွားတယ်လို့ကျွန်တော်ကောက်ချက်ချတယ်။ဒါကြောင့်ဒီနောက်ဒါကြောင့်မလို့တဖြည်းဖြည်းနဲ့တရုတ်ကကိုယ့်ဘက်အုပ်စုပေါ်မှာမကတ်တော့ပဲမြန်မာနာဆက်ကအစိုးရပေါ်မှာပိုကတ်လာတာကိုတွေ့ရတယ်။ဒါဆိုရင်တရုတ်ကလည်းတဖြည်းဖြည်းသူတိလာပြီသဘောပဲ။အဲ့တော့တရုတ်ကလောက်ရမှာကဒီကိုကန့်တပုံလေးကိုကန့်တပုံတို့ဘာလို့ဆက်လဲဗျာ။အားလုံးတို့လည်းသိပါတယ်ကျွန်တော်ပြောတယ်မလို့ပါဘူးဒီကောင်တွေသိတယ်။ကိုကန့်အုပ်စုကဘယ်ရလာတာလဲ။ကိုကန့်ဟန်လူမျိုးလို့တို့ပြောတယ်ပြောရင်မဲ့တကယ်တမ်းကျတော့ဟန်လူမျိုးစစ်ချင်းလည်းစစ်မယ်မစစ်ချင်းလည်းမစစ်ဘူး။နောက်တစ်ခါဝဘယ်ရလာလဲ။ကွန်မန်ဒန်တွေကွန်မန်ဒန်တွေရဲ့မျိုးဆက်တွေလို့ပြောလို့ရတယ်ဝါလေမိုင်းလာတို့လည်းဒီတိုင်းပဲเนาะအဲ့ဒီဟိုဘက်ကအာ KIA အုပ်စုတွေမှာလည်းဒါဘလောက်တော့စိတ်ဝင်လဲဘလောက်မှလည်းဘလောက်စိတ်ဝင်လဲဆိုတာလည်းမသိနိုင်ဘူးဒါတွေကအကုန်လုံးကနောက်ဆက်တွဲမှာဟိုထောက်လိုက်ကိုယ်ကြီးကြီးကြီးမှဖြစ်နေတော့ဟိုစဉ်းစားကြရတယ်ရှိတယ် NASA ကအစိုးရအနေနဲ့လည်းဒါကိုလည်းသိချင်တယ်သိပဲမသိချင်လည်းမသိဘူးသိရသိနိုင်ပါလေကျွန်တော်တော့တော့ပြောနေသိနိုင်ပါတယ်သူတို့ဒါပေမဲ့ကျွန်တော်လည်းရှင်းပြပြောတာပြောရတာအမှန်တမ်းပြောရအဲ့ဒီထောက်လိုက်ရဲ့အုပ်စုကဘယ်နှစ်ဘယ်မှာဘယ်လိုမျိုးတွေ့ကနေပြစ်သွားမလဲဆိုတာကျွန်တော်တို့မသိနိုင်ဘူးကျွန်တော်တို့တော့အဲ့လောက်ထိကြောက်စရာကောင်းပါတယ်တို့ရဲ့နှဝကြီးတာเนาะကျွန်တော်ကပြောတာပြောနေပြီမတရေတင်နေမှာကျွန်တော်မှာကျွန်တော်သွားနေလာနေကျွန်တော်တွေ့ဆိုပြစ်သွားပြီဖြစ်သွားနေဘယ်ကပြစ်သွားမှမသိဘူးဘယ်ကောင်လို့တော့မှမသိဘူးဆိုတာဖြစ်သွားနေတယ်ဘာလို့ဆိုတော့ကျွန်တော်ကဒါတွေကိုပြောတာဘူးပြမပြောဘဲနေမှာဖြစ်လဲမင်းဘာမှမဖြစ်ဘူးကျွန်တော်အန်ရည်ကင်းတယ်အခုပြောလိုက်တဲ့ဘာဖြစ်လဲမင်းကျွန်တော်တည်းမကောင်းဘူးမကောင်းမှန်းသိလို့ဘာလို့မင်းဘာလို့ပြောလဲဘဝမှာလူတယောက်ရဲ့ဘဝမှာဗျာရှင်းရှင်းလေးပဲကျွန်တော်အကြောက်ဆုံးရာတစ်ခုရှိတယ်ဗျာဘဝမှာကျွန်တော်အကြောက်ဆုံးရာတစ်ခုရှိတယ်ကျွန်တော်တိုင်အကြောက်ဆုံးရာတစ်ခုအကြောက်ဆုံးရာများတာတစ်ခုပေါ့လက်ရှိမြန်မာအရေးနဲ့ပတ်သက် current လက်ရှိမြန်မာအရေးနဲ့ပတ်သက်ကျွန်တော်ကြောက်နေတာတစ်ခုရှိတယ်ကျွန်တော်ရဲစိုးရိမ်နေတာတစ်ခုရှိတယ်ကျွန်တော်အသက်တည်ဆုံးတည်သွားကျွန်တော်အသက်ခံရမှာတဲ့ကျွန်တော်ကြောက်နေရတခုရှိအဲ့ဒါဘာလဲဆိုတော့ရိုးရိုးလေးပြောရင်အကျန်းဖတ်သမားဆိုတာကအကျန်းဖတ်သမားဆိုတာကလူတစုတစ်ဖွဲ့တစ်ယောက်ကိုပဲတတ်နိုင်တာဒါပေမဲ့အကျန်းဖတ်ဝါရကပြည်သူလူထုရဲ့အထက်မှာစိတ်ဝင်ပြန့်နှံ့သွားရင်တော့တတိုင်းပြည်လုံးကိုမိလောက်တိုင်းသွင်းသူဖြစ်သွားနေနိုင်တာပြန်ပြောပါမယ်နော်ခင်ဗျားတို့ပြန်မှတ်မိအောင်ပြန်ပါရိုးရိုးလေးစဉ်းစားနော်ကျွန်တော်ပြောအေးလေးခေါင်းရဲစဉ်းစားကြည့်အကျန်းဖတ်သမားဆိုတဲ့လူတစုတစ်ဖွဲ့တစ်ယောက်ကတယောက်ကဖြစ်ဖြစ်တစုတစ်ဖွဲ့ဖြစ်ဖြစ်အကျံဖတ်သမားတယောက်ရှိရင်အဲ့တယောက်ကသူတတ်နိုင်တာလူတစုတစ်ဖွဲ့လူတယောက်နဲ့တစုတစ်ဖွဲ့ပဲတတ်နိုင်တာဒါပေမဲ့အကျံဖတ်ဝါရကသာပြည်သူလူထုကြားမှာစိတ်ဝင်ပြန့်နှံ့အောင်လုပ်ပေးခဲ့လိုက်လို့ရှိရင်တော့ကျွန်တော်တို့တတိုင်းပြည်လုံးမိလောက်တိုင်သွင်းခံရသလိုတတိုင်းပြည်လုံးအကုန်လုံးတစ်ခါတည်းတကယ်ကိုပွက်လို့ရနေလောက်ပြဿနာပေါင်းတော့ချက်တော့ဖြစ်ကုန်လိမ့်မယ်တေးချီကုန်လိမ့်မယ်တိုင်းပြည်လုံးအကုန်လုံးအကျံဖတ်ဝါရတွေပြန့်နှံ့ပြီးတော့သူ့ငါတက်ငါသူတက်သူ့မျိုးငါတက်ငါမျိုးသူတက်အဘသူအကုန်ပြန်လန်တတ်ကြဖြတ်ကြတဲ့ဝါရီကြီးစိုးသွားမှာကျွန်တော်ကြောက်တယ်အဲ့ဒါကိုကျွန်တော်ကြောက်လို့ဒီနေ့ဒါကိုပြောနေတာခင်ဗျားတို့ပြည်သူလူထုနားလည်စေချင်လို့ပြောနေတာကျွန်တော်ကတော့ပွင့်လင်းပြောရင်တော့ကျွန်တော်ဒီမှာထဲအဲ့ဒါပို့ကြောက်တယ်ဒတိုင်းပြည်လူမှာအကျံဖက်ဝါရီတွေပြန့်နှံ့သွားမှာကျွန်တော်ကြောက်ဆုံးပဲဒါအကြောင်းကျွန်တော်ဒီနေ့တောက်လျှောက်ကျွန်တော်ဒါတွေပြောနေတာအဲအကဲတိုင်းပြည်ကလူတွေနားလည်သွားလို့နောက်ဆုံးပြီးအေးစေးဖြစ်သွားတဲ့နေ့ကျွန်တော်မျိုးမျိုးလည်းခင်ဗျားတို့အေးစေးပဲခင်ဗျားတို့လည်းဒီလိုမျိုးဥဒ္ဒံပြောတာမြင်ရချင်မှမြင်ရတော့မှာကျွန်တော်အေးစေးနားအေးစေးစင်းနားပြီးစာအုပ်လေးတွေရေးနေတာစာလေးရေးနေတာဖုန်းကြီးပို့သွားတာစာရေးတာဒါပဲကျွန်တော်လုပ်ချင်လို့တော့တကယ်ပြောတာဘာလို့ဆိုတော့တိုင်းပြည်မှာကျွန်တော်ကအကျံဖတ်သမားတယောက်မွေးဖွားလာခြင်းကိုကြောက်ရတယ်လို့ပြောရင်တော့အကျံဖတ်သမားမွေးဖွားလာခြင်းကိုတော့ကြောက်ရရင်တော့အကျံဖတ်ဝါရကြီးပြန့်နှံ့သွားမှာပုံမကြောက်ရဘူးလားဆိုတာကိုခင်ဗျားတို့သိစေချင်တာဒါပါအခုတိုင်းပြည်မှာအကျံဖတ်ဝါရမွေးပြန့်ပွားသွားအောင်တိုင်းပြည်လုံးမှာအကျံဖတ်ဝါရတွေပြန့်ပွားသွားပြီးတော့တိုင်းပြည်လုံးမှာရှိတဲ့လူတွေအချင်းချင်းတကြဖြတ်ကြတယ်ဖြစ်အောင်လို့ကျွန်တော်တို့နိုင်ငံသားတွေအချင်းချင်းတကြဖြတ်ကြဖြစ်အောင်လို့ CIA ရတယ်မလို့လို့ပြောနိုင်ဘူးတရုတ်ထောက်လိုက်ရတယ်မလို့လို့ပြောနိုင်ဘူးထိုင်ဝမ်လည်းမလို့လို့ပြောနိုင်ဘူးအိန္ဒိယတို့ရုရှားတို့အစရှိရဲ့အနည်းဆုံးတော့ဗျာအဲ့ဒီနိုင်ငံတွေဝေးတာထားပါတော့တရုတ်ကထောက်လိုက်ရေးတွေထိုင်ဝမ်ထောက်လိုက်ရေးတွေအမေရိကန်ထောက်လိုက်ရေးတွေကမလုပ်ဘူးလို့မပြောနိုင်ဘူးကျွန်တော်တို့နိုင်ငံထဲမှာအကျံဖက်ဝါရတွေပြန့်သွားအောင်အဲ့တော့ဒါကြောင့်ကျွန်တော်ဒါကိုစိုးရိမ်ပါတယ်လို့ထပ်ခါတက်ခါကျွန်တော်ပြောနေတာအဲ့တော့ဒီနေ့တစ်နှစ်ပြည့်မှာတော့ကျွန်တော်ဒါကိုဒီနေ့တမင်ထုတ်ပြောတာပါကျွန်တော်ခဏငြိမ်နေရပြီးမှခုမှပြောတာပါအဲ့တော့အခုလက်ရှိနောင်ချိုပတ်လည်ရတိုက်ပွဲတွေလည်းဆိုလို့ရှိရင်လည်းနောင်ချိုတောင်ခမ်းတောင်ခမ်းတောင်ခမ်းကတော့တက်ကအေးအေးဖြစ်သွားပြီဖြစ်ပြီးနောင်ချိုဘက်ကိုတက်နေပြီးနောင်ချိုစစ်ကြောင်းထိုးတယ်ထိုးရင်းနဲ့အဲ့ဘက်ကအပေါ်ကရွာလေးမျိုးတွေပေါ့ရွာလေးတွေပေါ့ရွာလေးတွေရွာကြီးတွေပေါ့အဲ့ဒါတွေအကုန်လုံးတက်ကစစ်ကြောင်းတွေနဲ့ထိုးစစ်ဖြေးပြင်းသွားနေတယ်လို့သိရတယ်အဲ့မှာတချို့နေရာတွေပြန်ရတဲ့နေရာတွေရနေပြီဒါပေမဲ့တရားဝင်တအားကြီးဘလို့မှမကြီးညာသေးဘူးနဲ့တက်ကစစ်ကြောင်းတွေဖြေးချင်းဖြေးပြင်းတိုးပြီးတက်သွားတယ်ပြောချင်တာတော့ဒီဒီချိန်ဝင်ပြီးသွားရင်တော့အဲ့နေရာမှာနောက်တစ်ချိန်အချက်ဖတ်သမားတွေခြေမချနိုင်အောင်အထိတက်ကပြင်ဆင်ပြီးတော့ထိုးစစ်တွေပြန်တက်နေတယ်လို့ကျွန်တော်ကြားပါတယ်ဒါကတော့ဒီလောက်ပဲပြောပါမယ်အဲ့တော့နောင်ချူပက်လေတော့ကပလောင်တွေကတော့ဖြေးဖြေးချင်းတော့မျိုးပြုတ်မပြုတ်ပြေးရမယ်နှလမ်းမဲ့ရှိတော့တယ်သူခံချရင်ချပေါ့ဗျာခံချနိုင်ရင်ချကြပေါ့ဒါပဲရှိတာခံချနိုင်ရင်ချပေါ့ကျွန်တော်ကနောက်တစ်ခုကတက်နေတဲ့ကလည်းသတိထားဖို့လိုပါတယ်အခုကော့ကရိတ်ပက်လေမှာတိုက်ပွဲလေးအနေငယ်ဖြစ်လာတယ်ပြီးတော့ဒီတက်မလို့စစ်ကြောင်းကြီးစစ်ကြောင်းတွေကတောတွေကိုဒေါနာတောင်ကြီးတခွန်းလုံးစစ်ကြောင်းထိုးနေရတယ်ရှိတယ်အဲ့ထိုးတဲ့စစ်ကြောင်းတွေကားလမ်းတွေကိုဟောင်တွေကတောင်ချောင်းတောင်ကားတဲ့ကားလာတဲ့ကားလမ်းမကြီးနေရလာတာအဲ့ဒါကိုသူတောင်ဆောင်နေတဲ့ကောင်တွေလှမ်းပြီးတော့တနက်တီးတွေပြစ်စနိုက်ပါတွေနဲ့ပြစ်လက်နက်ကြီးတွေပြစ်အဲ့ဒါပြစ်တာတွေ့ရတယ်အဲ့တော့တက်မလို့အနေနဲ့ဘာလုပ်တင်လဲဆိုတော့အဲ့ဒီရင်တန်းကြီးတက်မလို့ရင်တန်းတောင်ကျောတကျောလုံးစစ်ကြောင်းတွေထိုးနေပြီဆိုရင်အပေါ်ကနေဒရုန်းတွေလိုက်ဖို့တင်တယ်ပြီးရင်တန်တရားရှိတဲ့ပြစ်မှတ်မှန်သမျှကိုလက်နက်ကြီးနဲ့ရင်ပြစ်ရှင်းပလိုက်ဖို့တင်တယ်ခင်ဗျားတို့ချောင်းမြောင်းပြစ်ခံရတာမခံအောင်လက်နက်ကြီးနဲ့ပြစ်ရှင်းပလိုက်တောတဲ့ကနေတောတောင်ထိပ်တဲ့ကနေခင်ဗျားတို့အပေါ်စီကနေတောတောင်ထိပ်ရပြစ်ပါလေအဲ့လိုတောတောင်ထိပ်ကပြစ်နိုင်တဲ့နေရာမှန်သမျှခင်ဗျားတို့ချောင်းပြစ်နေတဲ့နေရာမှန်သမျှကိုလက်နက်ကြီးနဲ့ရင်ထုပလိုက်ပါထုချေပလိုက်ပြီးမှကားတောင်ဆက်ရင်တိုးတာမျိုး
လောက်ပါအဲ့ဒါမှခင်ဗျားတို့အန်ဒီရကင်းမယ်အခုကျွန်တော်ဒီဘက်မြင်ရတဲ့ကော့ကရိတ်ဘက်ကမြင်ကွင်းဆိုမြင်ကွင်းတချို့ဆိုရင်တောတောင်တွေတဲ့တောင်ကားလန်းတွေဖေးရပါပဲကားလန်းတွေကနေပြီးတော့တက်ကစစ်ကြောင်းတွေရင်ကြောင်းတွေတလူရင်နဲ့တက်နေတဲ့အချိန်မှာဒီဘက်ကဟိုကရင်တပုံတွေကကရင်တပုံအဲ့ဘောတော့ဟိုဘယ်လိုပဲအချမ်းဖက်တပုံအုပ်စုပေါ့နော်ဟို KNU အုပ်စုအချမ်းဖက်တပုံအုပ်စုပေါ့နော်အဲ့တပုံအုပ်စုကနေပြီးတော့တောင်ရဲ့ဒီဘက်ကားလန်းရဲ့ဒီဘက်ပချမ်းတောင်ကနေပြီးတော့လှမ်းပြီးတော့တနက်နေ့ပြစ်နေအတကုံပြစ်နေတာတွေ့တယ်ကားတွေကမှဆက်တက်ကားတွေရက်နေရတယ်အဲ့လိုပုံစံတွေ့ရတယ်အဲ့ဒါဆိုရင်ရှင်းရှင်းလေးပြောရရင်အဲ့လိုမျိုးပတ်လေကိုကိုပစ်ကွင်းပေါ့ဗျာကိုကိုမီတာဘလောက်မှာရှိတယ်ပစ်ကွင်းကပစ်နိုင်တယ်လက်နက်ကြီးနဲ့ပစ်မလားစနိုက်ပါနဲ့ပစ်မလားတစ်ချက်တစ်ချက်ပစ်ခံရပြီဆိုတာနဲ့အဲ့ဒီနေရာပတ်လေကိုရဟရင်စစ်ကူတောင်းပြီးတော့ထုချခိုင်းလိုက်အာဦးနောက်လို့ကင်ပလိုက်အဲ့ဒါအဲ့လိုကင်မှရမှာဒါကျွန်တော်ပုံစံလေးပြောအဲ့လိုမကင်မဲနဲ့လုံနေရင်တော့ဒီလိုပဲစနိုက်ပါထိလိုက်လက်နက်ကြီးပစ်ခံရလိုက်နေကားတန်းရှေ့ကိုတော်တော်နဲ့မရောက်ဖြစ်မယ်ဟိုနောက်ချိုတော့ဝိုက်တက်မယ်ဆိုလေအဲ့ဒီတိုင်းပဲပစ်ရှင်းရှင်းပြီးတက်သွားဖို့လိုတယ်ပစ်ရှင်းရှင်းရမယ်လေနဲ့ပြန်ဒရုန်းနဲ့ပြန်ပစ်ရှင်းရှင်းပြီးတက်ကိုကားတန်းတော့ဆော့တက်သွားတယ်အဲ့ကားတန်းဘေးကအန္တရာယ်ပြုနေနေမှာမလို့ပစ်ရှင်းရှင်းပြီးတော့တက်သွားဖို့လိုအပ်တယ်ဒါကိုလည်းအစိုးရအနေနဲ့တိတိမိလုပ်ဖို့လိုတယ်ဟိုပေါ်ပဲမတွေးပဲနဲ့တခြားလုပ်ပါကျွန်တော်တို့ကဟို1988 90အဲ့ပတ်လေတိုက်ပွဲတွေနဲ့မတူတော့ဘူးဗျဒီဘက်ခေတ်တိုက်ပွဲနီးပညာပါလာပြီဒါကြောင့်မလို့နီးပညာကိုတုံးကြဖို့လိုတယ်ကျွန်တော်တို့ဒီဘက်လက်ရှိခေါင်းဆောင်တွေအကုန်လုံးက1988 90 91 92 93 94 95 2000မတိုင်မီရတိုက်ပွဲတွေပုံစံအတိုင်းကိုစဉ်းစားပြီးတိုက်နေကြတာသူတို့ကအခုလက်ရှိကြီးကြီးတွေအကုန်လုံးအဲ့ဒီပတ်လေရလူတွေဆိုတော့အဲ့ဒီတိုင်းပဲစဉ်းစားပြီးတိုက်ဖို့စဉ်းစားနေတာဟိုခေတ်တနီးပညာတိုက်ပွဲမှာนี่สนิทดิอนิปัญญาตะอ้าต้งล่ะเนี่ยด้วยชิชิบอกว่าหลูรองสิจ้องทุบเสียมรู้เว้ยเนี่ยเลเนี่ยปิดมะล่ะดรงเนี่ยปิดมะล่ะกามิกาซีเนี่ยฉะมะล่ะด่าลุบผู้หลูเลยหลูจนเราไต่ต้งกินเนี่ยด่าชิชิบอกว่าเนาะต้ายบีด้วยสิจ้องทุบเลยสิสินเยลงอ่ะเลยสรอกนายกรบันดาญ่าเสียจ้องไม่อยู่ต้งเสียชื่อแล้วต้งนายกรบันดาก็นี่เปลี่ยนผีมาฉะนายกรบันดาต้งบีสิไต่นี่ล่ะเปียบาเกษาเราพวกเราตัมมรดาเตี่ยวชิงซีอัตติดิโอตีขันไปมาโตตัมมรดาเตี่ยวชิงซีมาตรุมาตรุอ่ะสิจ้องเมียนๆทุบสิสินเนี่ยคําตรุอ่ะอปออ่ะนี่วีให้อ่ะนี่လုံးကြွေးလိုက်ပေးနေတာရှိရင်သူတို့လည်းပုံပြီးစက်ကြောင်းထိုးရတာပုံမြန်တာပေါ့ပုံတွတ်တာပေါ့ဒါလေးလေလူကြီးတွေအနေနဲ့စဉ်းစားကြဖို့တင့်တယ်လို့ကျွန်တော်တိုက်တွန်းချင်တယ်အဲ့တော့မိချောင်းမင်းရေခဲပြသူဖြစ်သွားရင်လည်းမတတ်နိုင်ဘူးဒါဆိုကျွန်တော်ကြည့်နေရတာအားမရလို့ပါဒါပါပဲเนาะအဲ့တော့ဟိုကျွန်တော်တို့ကလာရှိုးကကိုကန်နေလေကူပြေးဖို့ပြေးနေကြတယ်လာရှိုးမြို့မှာကိုကန်တပုံတွေသိမ့်မရှိတော့ဘူးလို့ကြားတယ်မြို့မှာအဝင်ထွက်တောင်မှပဲစစ်တာနှစ်ယောက်သုံးယောက်ပဲရှိတော့တယ်အများကြီးမရှိတော့ဘူးလေမြို့ဝေထွက်တော့စစ်တာစစ်တဲ့နေရာတနေရာသုံးယောက်နေရာလောက်ပဲရှိတော့တယ်လို့အဲ့နေရာသုံးနေရာမှာတနေရာချင်းစီတိုင်းမှာလူနှစ်ယောက်သုံးယောက်ပဲပုံမရှိတော့ဘူးလေကိုကန်တပုံကအဲ့ဒီမြို့ထဲမှာရှိနေတဲ့ PDF တွေရှိတယ်အဲ့ဒါတွေကဘာလဲဆိုတော့ကိုကန့်စကားတက်တဲ့ PDF တွေရှိတယ်ကိုကန့်စကားနည်းပါပြောရတဲ့စကားပြန်ဂျပန်ခေတ်ကအလိုတော်ကြီးများတကယ်သူအဲ့ဒီပုံကူတွေရှိတယ်မာစတာကြီးတို့လာပြီမာစတာကြီးကမင်းကိုဗာရမီနေတဲ့အဲ့ပုံစံမျိုးတွေနဲ့လုပ်တဲ့အဲ့ဒီဟိုကိုကန့်တပုံရဲ့အလိုတော်ကြီးတွေကိုကန့်တပုံရဲ့အလိုတော်ကြီးနော်လူဟာတွေရှိတယ်အဲ့ဒီလာရှိုးမျိုးက PDF တွေရှိတယ်အဲ့ဒီအုပ်စုတွေကပဲနည်းနည်းလေးရှိတယ်အဲ့ဒီအုပ်စုပဲနည်းနည်းကြောက်အောင်မယ်ဂျန်တဲ့အုပ်စုကတော့ကိုကန့်တပုံကြောက်စရာမလိုတော့တဲ့ဒီရောက်လာတယ်တတ်နေတဲ့စစ်ကြောင်းကဘယ်အချိန်ထိုးတော့လာရှိုးကပြန်ရပြီအခုခင်းချင်းမှာဘယ်အချိန်ထိုးတော့လာရှိုးရပြီကျွန်တော်အဲ့လိုမြင်သွားတယ်မိုင်းရရနေကူတက်မယ်ဆိုရင်တက်တိုက်သလိုတက်ခင်ဗျာကျွန်တော်ပြောရတဲ့မိုင်းရရလာရှုသွားတဲ့ဟာတပတ်မကြောက်ဘူးပြန်ရလိမ့်မယ်ပြေးမှာဟိုကောင်တွေကလာရင်ပြေးမှာအဲ့တော့တက်နေတာမဲ့ကမှုရှုလို့မတော့ပါနဲ့အေးဆေးဖြစ်သွားပြီဆိုတော့တည်ရင်တော့အေးဆေးပဲအာနေလေးနဲ့ပဲအပြင်းပြေအယုတ်လေးနဲ့ကစားသလိုကစားနေပေါ့ဘုံလေးနဲ့ကျဲလိုက်ရော့လက်ဆောင်လေးယူလိုက်အိုးရော့ဒါလေးကမင်းစားဖို့ရော့ဒါလေးကမင်းသုံးဖို့ဒါလေးကမင်းဝတ်ဖို့အဲအဲ့လိုမျိုးတွေတစ်လုံးပြီးတစ်လုံးကျွေးလိုက်ပေါ့ဗျာနော်တစ်လုံးကျွေးလိုက်အောင်မယ်နော်ဒီလိုကျွေးဒါပေမဲ့မှန်မှန်ကန်ကန်ကျွေးပြီးတော့မပညာမှန်ဖို့လည်းလိုတယ်မပညာကိုင်းတဲ့လူတွေလည်းခင်ဗျားတို့ကနေတော့စဉ်းစားကြအောင်မပညာဘာလို့ဆိုအခုတိုင်းကတင်ပေးလိုက်တဲ့မပညာလေရင်ကတည်းကတက်တယ်တက်တာနဲ့ဒီကမပညာလေရင်တက်ပြီဆိုရင်မပြင်းတော့ဘူးပြင်းလို့မရတော့ဘူးအဲ့တော့လေရင်တက်တော့အဲ့မပညာကပြောင်းသွားတာနဲ့မြတ်ဟိုကောင်လေးကနိုင်ပဲနဲ့ခဏပြောင်းသွားအဲ့မပညာမပေါက်ချဖို့လိုတယ်ပြောင်းသွားပြီဒီကောင်လေးနေရဲ့စုရက်ကဒီမှာရှိတယ်လို့မပညာတက်သွားပြီလေရင်ကိုလေရင်ကတက်ပြီတက်တဲ့လေရင်တက်ဖို့အတွက်ကိုတက်သွားတဲ့ချိန်ကနိုင်ဝက်တနိုင်ကြတယ်အဲ့ချိန်မှာဟိုကောင်လေးကစိတ်ပြောင်းပြီးတနေရပြောင်းသွားရင်ခင်ဗျားတို့ပြစ်လိုက်တာအခွန်ပဲကြံတယ်အခွန်ပဲပြပြီလာဖြစ်သွားနိုင်တယ်ပြီးတော့သတင်းပေါက်ကြရင်လည်းအခွန်ပဲဖြစ်နိုင်တယ်သတင်းရောင်းစားရင်လည်းအခွန်ပဲဖြစ်နိုင်တယ်ဒါကြောင့်မို့လို့မပညာကိုမှန်အောင်ပေးဖို့လိုတယ်မပညာလာပါဖြစ်ဖို့လည်းလိုတယ်နော်တကယ်ကိုပဲဖြစ်ဖို့လိုတယ်အဲ့ဒါအရေးကြီးတယ်ကျွန်တော်အခုကြားနေရတာတချို့ကိစ္စလေးတွေကအဟုတ်ဘူးကောင်းတယ်နော်သွားတာပြစ်တာအခွန်ကြီးအဲ့လိုဖြစ်တာလည်းကြားရတယ်ထိတာလည်းရှိတယ်အခွန်ကြီးဖြစ်တာလည်းပြစ်မိတာလည်းရှိတယ်ကြားတယ်အဲ့တော့အခွန်ကြီးလည်းပြစ်မိတာကတော့ဗျာဟိုပတ်စံတွေကုန်တာပေါ့နိုင်ငံတော်ဘတ်ဂျက်တွေကုန်ပါတယ်နော်ပြစ်မယ်ဆိုတဘုံထိအောင်ပြစ်ဒါပဲကျွန်တော်ရှင်းပြောတယ်တဘုံထိအောင်ပြစ်နိုင်တဲ့ဟာမျိုးမပညာလည်းမှန်ဖို့မပညာမပေါက်ကြဖို့မပညာရောင်းစားတဲ့ကောင်တွေမပေါ်ဖို့အဲ့ဒါလေးတွေကအစနည်းနည်းလေးတော့ခင်ဗျားတို့သတိထားကြဖို့လိုတယ်လို့တော့ကျွန်တော်ကတော့အကြံပြုချင်တယ်တိုက်တွန်းချင်ပါတယ်နော်ဒါနိုင်ငံတော်အတွက်ပါအဲ့တော့ရှမ်းမြောက်ကိစ္စကတစ်နှစ်ပြည့်ကိစ္စကိုကျွန်တော်ပြောတာလဲနည်းနည်းလေးပဲဖြစ်သွားပြီဆိုတော့ကျွန်တော်တခြားကြောင်းလေးစကြတာပေါ့နော်တခြားကြောင်းကဘာလဲဆိုတော့52မိုင်အမြန်လမ်းနဲ့8မိုင်အကွာအဲ့နာကလားတစ်စကန်းဆိုတဲ့စကန်းတထုတ်စကန်းရှိတယ်နော်ကလားတစ်စကန်းနဲ့နော်အမြန်လမ်းရန်ကုန်မှာဒီအမြန်လမ်း52မိုင်နားမှာရှိတယ်အဲ့ရဒီ52မိုင်နေပြီးတော့ဒီဟိုထွက်အပြင်ပေါ့ဗျာအပြင်8မိုင်ပေါ့52မိုင်အမြန်လမ်းမကြီးပေါ့မဟုတ်ဘူးအမြန်လမ်းမကနေ8မိုင်အကွာမှာရှိတဲ့ဒီကလားတစ်စကန်း
เนาะไอ้เทศกาลมาရှိတယ်ဝန်ထမ်းတွေကို PDF တွေကနေပြီးတော့အယောက်30လောက်ကလာပြီးဖမ်းခေါ်တယ်ဖြစ်စဉ်ဖြစ်သွားတယ်တဲ့ဘယ်နေ့ရလဲဆိုတော့ October 25ရက်နေ့ဖြစ်သွားတာเนาะဖြစ်သွားတယ်ဖြစ်သွားတော့ไอ้လူတွေဒုမြောက်ရေးဘာညာပေါ့ဗျာစသဖြင့်ဒါတွေကျွန်တော်လည်းစိတ်ပူတာပေါ့ဗျာเนาะဆိုတော့ဒီလူတွေကိုဘယ်သူတွေကလာပြီးတော့ဘယ်လိုဘယ်လိုဖြစ်သွားလဲဆိုတော့25ရက်နေ့ရတဲ့เนาะ25ရက်နေ့ရအဲ့ဒီဒီရုံးမတစ်ထုပ်လမ်းဟောင်းအတိုင်းเนาะရုံးမတစ်ထုပ်လမ်းဟောင်းအတိုင်း10မိုင်กว่า50အမြန်လည်း52မိုင်2ဖာလုံးရဲ့ဒီရုံးမတစ်ထုပ်လမ်းလမ်းဟောင်းတိုင်းရှစ်မိုင်အကွာအဲ့မှာရှိတဲ့ကလားတစ်စခန်းကျွန်တော်တခါမြောက်ဘူးအဲ့နေရီเนาะအဲ့တော့အဲ့ကလားတစ်စခန်းမှာရှိတဲ့တတော်ဆိုင်ခင်းမှာတာဝန်ထမ်းဆောင်တွေတတော်ဝန်ထမ်းတွေနဲ့ယာခင်းလုပ်တာစုစုပေါင်း10ဦးကိုတဲ့เนาะ25ရက်နေ့အော်တိုဘား25ရက်နေ့ကနေပြီးတော့25ရက်တုန်းကတဲ့အချက်ဖက် PDF ဖွဲ့တွေကလာပြီးဖန့်ခေါ်သွားတယ်တဲ့အဲ့တော့မိသားစုဝင်တွေကစိတ်ပူတယ်25ရက်နေ့ဒီနေ့ဆို29ဒါ48နာရီကြာသွားပြီပေါ့เนาะဆိုတော့ဖန့်ခေါ်ရတဲ့ဖြစ်စဉ်ကိုတရင်ပေးလိုက်တဲ့ခါကျတော့လူကြီးတက်ဖို့ဝင်တွေရှာဖွေဖို့တော့ကြိုးစားတာပေါ့ဗျာအဲ့တော့ဖန့်ခေါ်ခံလိုက်ရတဲ့သူတွေကတတော်ဝင်နေဖြစ်တဲ့ဦးဟိန်ထက်ဆန်တောအုပ်ကြီးเนาะတောအုပ်ပေါ့ဗျာတောရဲ့တောအုပ်ပေါ့တောအုပ်ကြီးဦးဟိန်ထက်ဆန်เนาะဦးစောနိုင်တောအုပ်ပေါ့เนาะဦးအေးကိုတောအုပ်ဦးဖေစော်ညွန့်တောကောင်းဦးပြည့်ဖြိုးအောင်တောချက်နဲ့ယာကင်းလူသား10ဦးเนาะအဲ့တော့စုစုပေါင်းပြောရရင်တော့စုစုပေါင်း1 2 3 4 5เนาะအဲ့5ဦးဆို5ဦးနဲ့ဆို15ဦးပေါ့ဗျာ10ဦးမဟုတ်15ဦးပေါ့เนาะကျွန်တော်တောဝင်နေလို့ကိုနဲ့ပြည်သူ10ဦးဆို15ဦးပေါ့15ဦးကိုအဲ့လိုဖန်ခေါ်ရတယ်အချမ်းမသမားရောက်30လောက်ကလာပြီးတော့လက်နက်တွေနဲ့တကွာလာဖန်ခေါ်ရတယ်ဘာအတွက်ဖန်ခေါ်တော့မှန်းမသိဘူးဘာကြောင့်မှန်းလဲမသိဘူးဒါပေမဲ့ကြည့်ရတာဒီတစ်ခုတ်ဖို့သူတို့တစ်ခုတ်တဲ့လမ်းတစ်တဲ့လမ်းကြောင်းမှာတားရတာစီရဖြစ်မှာဆိုလို့များခေါ်ပြီးတော့များကျိန်းနေလာတော့မသိဘူးကံကောင်းစွာဖြစ်အခုသတင်းတွေချို့မှာကြားရတော့ဒီနေ့လေ2နာရီလောက်မှာ2နာရီလောက်မှာတော့အဲ့ဝန်ထမ်းတွေနဲ့လုံသားတွေအကုန်လုံးပြန်လွတ်လာပြီလို့သိရတယ်ဒီနေ့တွေပြန်လွတ်လာပြီเนาะအော်တိုဘာ25ရက်နေ့ကဖမ်းသွားတယ်26တည့်ရထားတယ်25တည့်ရ26တည့်ရထားတယ်ပြီးရင်29ဒီနေ့နေ့လေ2နာရီကိုလောက်မှာတော့ပြန်လွတ်ပြေးလိုက်ပြီသိရတယ်ဆိုတော့ဟိုဒါမျိုးတွေကကြောက်တော့ဗျာပွင့်လင်းပြောရင်တော့ဟိုအစိုးရရဲ့လုံခြုံရေးပေါ်ရတာတို့ဘာလို့ညာတို့ကျွန်တော်ပြောချင်လဲပြောလို့ရပါတယ်ဒါပေမဲ့အခြားထပ်မှာကြည့်ရင်တော့တည့်တဲ့တိုင်းပဲရန်ကုန်မြို့ထဲမှာတော့အရင်တော့ခင်ဗျားတို့မှတ်မိပါအောင်မယ်တနတ်တိနဲ့ရွှေလက်ဆိုပြီးတိုင်းတိုင်းလျှောက်ပြစ်သေးတာဗျာအဲ့လိုကြီးရှိနေကြတော့နယ်မြို့တွေနယ်ဒေသတွေကကြာတော့ခင်ဗျား PDF တွေဘလောက်စိတ်ဝင်ပြန်နေပြီးတော့ PDF တွေကဘလောက်တောင်ဟိုနယ်တွေမှာအနိုင်ကျင့်နေလဲဆိုတော့ကျွန်တော်တို့မသိနိုင်ဘူးပြီးတော့အဲ့ဒေသတွေတနိုင်ကလုံးမှရှိတဲ့ကြေးရောင်6000ကျော်အစိုးရဝန်ထမ်းတွေအစိုးရတပ်မတော်ရာရှိတွေလုံခြုံရေးတပ်ဖွဲ့ဝင်တွေရဲတွေအကုန်လုံးကအချိန်ပြည့်ကာဝဆောက်ချက်ပြုလို့ဆိုတာလည်းမဖြစ်နိုင်ဘူး။ဒါဆိုရဲတွေတောင်ပတ်ပြေးနေရတဲ့ကာလတချို့ကိစ္စတွေမှာတချို့မျိုးတွေတချို့ရွာတွေမှာဆိုရဲတွေတောင်ရဲတွေတောင်ဘယ်လိုခေါ်မလဲစခန်းတွေကမထွက်ရတဲ့ကာလအထိရှိတာဟုတ်ရ။အဲ့တော့ဒီကိစ္စမျိုးတွေကဖြစ်မှာပါပဲ။အဲ့တော့အကျံဖက်သမားကတော့သူ့ရဲ့အကျိုးစီးပွားကိုထိခိုက်တယ်လို့တန်တရားရှိတယ်။သူ့ရဲ့အကျိုးစီးပွားထိခိုက်နိုင်တယ်ဆိုတဲ့ကိစ္စမျိုးရှိတယ်။ဆိုရင်အဲ့အကျံဖက်သမားကတော့ရှင်းတယ်။သူကအကုန်ဖမ်းပါ။သူ့တာကိုဒါသူဖမ်းပါ။ဖမ်းပြီးတော့ချိန်ကြောက်မယ်တပ်ဖြတ်မယ်ချိန်ကြောက်တာကြီးလုပ်မယ်ပြီးသူ့ကိုလမ်းကြောင်းဖွင့်ခိုင်းမယ်အဲ့လိုမရဘူးဆိုတပ်ဖြတ်တာပြစ်တာကြီးလုပ်မယ်။ဒါတွေကတော့ရှိမှာပြရှိနေတယ်အခုတော့ကံကောင်းတာကတော့ပြန်လှုပ်ပေးလိုက်တဲ့အတွက်ကျေးဇူးတော်တင်ရမှာလို့ဖြစ်နေနော်ဒုံကျွေးတက်ဖို့ဝင်နေတာပြန်ကင်းနေတာမဟုတ်ဘူးသူကသူဟိုအဖွဲပြန်လှုပ်ပေးလိုက်သူကသူတော်နေလှုပ်ပြီးတော့အိမ်ပြန်လာကြလို့ကြားတယ်ဘာတွေမှားလိုက်လို့ဘာတွေမေးလိုက်လို့ဘာတွေပြောလိုက်ပြီးတော့ဘာတွေချိန်ချောက်လောက်လဲဆိုတာကတော့ကျွန်တော်တို့လည်းအနီးကပ်သွားပြီးတော့မမေးနိုင်တဲ့အတွက်ကျွန်တော်တို့မသိရသေးဘူးပေါ့နော်ဒီလိုတော့ကျွန်တော်ပြောပြစီဒါကတော့ဒါအမြန်လမ်းမှာဖြစ်သွားတဲ့ကိစ္စနော်နောက်တစ်ခုကအဲ့ဖမ်းတာစီးတာနဲ့ပတ်သက်လို့ဆက်ပြောမယ် KIA ဖမ်းထားတဲ့သတင်းတော့နှစ်ယောက်အခုတော့ပြန်လှုပ်ပြီလို့ကျွန်တော်သိရတယ်ကဲဖမ်းတဲ့တင်းတော့နှစ်ယောက်ဆိုခမတို့မှတ်မိကြအောင်ပဲเนาะတယောက်က CDM တင်းတော့လို့တာ CDM တင်းတော့ပြင်ကြားရေးဝန်ကြီးဌာနရဲ့ဖားကံမှာအခြေဆိုင်တဲ့တင်းတော့ပေါ့နော်ဟိုရုံရုံတင်းတော့ပေါ့သူ CDM လုပ်တယ် CDM လို့ခေါ်မယ် dis DCS ပေါ့နော်ဟို dis lawyer civil servants ပေါ့နော်အဲ့လိုခေါ်မလားเนาะဆိုတော့ဒီ CDF လုပ်သွားတဲ့ CDF လုပ်သွားတဲ့เนาะဟို DCS လုပ်သွားတာ dis lawyer ဆိုတော့ဒီ DCS ပေါ့dis loyalty civil servants ပေါ့ဆိုတော့အဲ့လိုခေါ်တာ DCS လို့ခေါ်တာသူခေါ်တော့ထားပါတော့ဗျာဘလို့ခေါ်ပေါ့နော်နိုင်ငံတက်စပါဝန်ထမ်းပေါ့ဒီလိုခေါ်ပါမြန်မာနားလေလို့တော့ခေါ်ရအောင်နိုင်ငံတက်စပါဝန်ထမ်းအဲ့ဒီသတင်းတော်ဝန်ထမ်းတာလင်းမောင်ဆိုတဲ့ပုဂ္ဂိုလ် ਨੇ သူ့ရဲ့နောက်ထပ်သတင်းတော်တွေဖြစ်တဲ့နောင်ရိုးဆိုတဲ့တယောက်ဒါအလွတ်တန်းတော့အဲ့နှစ်ယောက်ကို KIA ကပြီးခဲ့တဲ့အောက်တိုဘာပြီးခဲ့တဲ့ sorry ပြီးခဲ့တဲ့ September လ29မှာ28 29မှာဖမ်းသွားတယ်ဖမ်းသွားပြီးတော့ဘာကြောင့်ဖမ်းမှန်းလည်းမသိဘူးအကြောင်းပြချက်လည်းမပေးဘူးအဲ့လိုနဲ့ပျောက်သွားပြီးတော့တစ်လလောက်ကြာတဲ့အချိန်ကြီးပျောက်သွားတယ်ကျွန်တော်တော့ခဏခဏပြောတယ်သူတို့ဘာလုပ်လဲဆိုတော့ဖားကန်ဆိုင်းတော်တိုက်ပွဲအကြောင်းပေါ်ထုတ်လိုက်တာဟုတ်ဗျကျွန်တော်ကအခုအဖားကန်ဆိုင်းတော်တိုက်ပွဲရဲ့တကယ်အတွင်းထဲမှာဖြစ်သွားတဲ့ဖြစ်စဉ်ကြောင့်ကျွန်တော်တို့ the statement journal မှာအပြည့်အဝပေါ်ပြထားတယ်ခင်ဗျာဖတ်ကြည့်လိုက်တော့ဖတ်ကြည့်ခင်ဗျာတွေ့လိမ့်မယ်တော့ဖတ်ကြည့်လိုက်လို့ရှိရင်တာလင်းမောင်နဲ့အဲ့ဒီခုနနောင်ရိုးဆိုတဲ့နေ့အဖားခံရတာဒီဖြစ်စဉ်ကိုကြည့်ထားနဲ့ဒီဖြစ်စဉ်နဲ့အလားတူပုံစံမျိုးတွေဒီကောင်တွေလည်းသိလို့ပေါ်ထုတ်မဲ့ဆဲဆဲမှာဒီကောင်တွေကအဖားခံလိုက်ရတာဒါပဲကျွန်တော်တော့ပြီမှမှာဆိုတော့ဖတ်မခံဘူးဗျာတကယ်လို့သူတို့နားမှာရှိကျွန်တော်လည်းဖတ်ခံနိုင်တယ်အဲ့သဘောနော်ထားတော့အဲ့တော့ไอ้เนี่ยกูเนี่ยဒီကနေ့ October 29ရက်နေ့မှာတော့ပြန်လွှတ်ပေးလိုက်ပြီလို့သိရတယ်ပြန်လွှတ်ပေးလိုက်တဲ့ခါမှာနောင်ရိုးကဘာကြီးလဲဆိုတော့
နောင်ရိုးဆိုတဲ့တယောက်ကကျွန်တော်နဲ့ကိုတားလေးမောင်ကနေကောင်းချမ်းမာသွားတယ်ပြန်လဲလွတ်မြောက်ခဲ့ပါပြီတဲ့ကိုကြီးဆောက်ရှောက်ပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျားဆိုပြီးသူ့ရဲ့ Facebook ကိုတင်ထားတယ်ဒါပေမဲ့ဆက်သွယ်မေးမြန်းတဲ့အခါဘယ်သူမှလည်းဆက်သွယ်မေးမြန်းလို့မရဘူးဒါပေမဲ့လွတ်ပြီလို့တော့သူ့ရဲ့သူတို့ရဲ့ agency တွေကနေပြောတယ်လွတ်ပြီဆိုတော့သိတယ်ပေါ့နော် confirm ရတယ်ပေါ့လွတ်ပြီဆိုတော့အဲ့တော့သူတို့ဘာအတွက်ဖမ်းတာလဲမေးရင်ဖားကတ်နေမြေထဲမှာသတင်းလိုက်တဲ့အခါမှာ KIA ရဲ့မကောင်းချောင်းတော့ဖို့ KIA နဲ့ပတ်သက်ပြီးတော့အထင်မြင်လွဲစရာတေးသေးလေးတောင်ရေးခွင့်မရှိဘူးရေးမယ်ဆိုရင်မင်းကြည်စံလိုချင်လားကြည်စံလိုချင်လားမင်းပတ်စံယူမလားမင်းမရေးဘူးဖားကတ်မှာကျွန်တော်ပြောဘူးတယ်ဖားကတ်မှာလုပ်တဲ့သတင်းတောက်တယောက်ကခင်ဗျာနေတတ်ထိုင်တတ်လို့ရှိရင်တော့ပတ်စံချမ်းသာသွားနိုင်တယ်သတင်းတောက်ကဖားကတ်မှာလုပ်တဲ့သတင်းတောက်ကနေတတ်ထိုင်တတ်မနေတတ်မထိုင်တတ်ရင်တော့မော်တာထဲမှာမြုပ်သွားနိုင်တယ်။ဒါရှင်းရှင်းလေးကိုဘယ်ချိန်မှာဘယ်သူကတက်လိုက်လို့သိသွားမှမသိပဲနဲ့အလောင်းတော်မှာပေါ်ချိန်အလောင်းတော်ဘယ်နှရောက်သွားမှမသိဖြစ်မယ်။ပြီးရင်နောက်တစ်ခါကလည်းမိသားစုတော်သိသွားလားမသိသွားလားမသိတော့အောင်ဖြစ်သွားနိုင်တယ်။အဲ့ဒီလောက်ထိဖားကန်ကြောက်စရာကောင်းတယ်။ဒါဆိုတော့ဖားကန်မှာရှိတဲ့ကြောက်တူးနေတဲ့တထေးတွေဖားကန်မှာကင်ထားတဲ့ KIA တွေအဲ့ဖွဲ့တွေကတော့သူတို့မှာဥပဒေမရှိဘူး။တရားလက်လို့အကုန်လူတတ်တယ်။သူတို့အန်ဒီအထိနိုင်ဆိုလူတတ်တယ်။အဲ့လိုလို့တာ။ဆိုတော့ဘယ်ကောင်မထားဘူးသတင်းတော်ဆိုပို့တော်တာသတင်းတော်ကဆိုတဲ့ကောင်အာကျေအာကျေနဲ့တောင်ရှောက်ပြောမယ်ကောင်ကိုတတ်ပါအဲ့တော့အဲ့လိုမျိုးဆိုတော့အခုစိုင်းတောင်တိုက်ပွဲကိစ္စကိုစိုင်းတောင်စိတ်မှုပေါ့စိုင်းတောင်တိုက်ပွဲကိစ္စကိုအဲ့မှာတာလင်းမောင်ကထရေးတယ်တာလင်းမောင်နဲ့နောင်ရိုးတို့ကသူတို့ Facebook တွေနောင်ရိုးတို့ကျွန်တော်မတွေ့ဘူးတာလင်းမောင်ရေးတာတော့ကျွန်တော်တွေ့တယ်ထရေးခဲ့ဒါပေမဲ့အဲ့ post ကိုဖျက်ပေးလိုက်ရတယ်ဒါသူတို့ဖမ်းခံကြောင်ဖျက်ပေးလိုက်ရတယ်ဘာကြီးလဲဆိုတော့စိုင်းတောင်တိုက်ပွဲမှာ KIA ရဲ့လူတွေကပတ်စံယူပြီးတော့စစ်တိုက်တယ်ဆိုတော့ပေါ်သွားလို့ပြီးတော့ KIA ရဲ့လူတွေအထက်မှာ KIA ရဲ့လူတွေအဲ့ထက်မှာဟို Lucky Man Hotel ထဲမှာကဲရအရာရှိတက်မှာကိုကအရာရှိလက်မကီမဟိုတယ်ထဲမှာဟိုဟာ high gain မှာပျော်နေကဲနေတာအာကဲနေတာအားပါကဲနေတာပေါ့နော်အဲကဲနေတာယူတက်ကဝင်စီးပြီးမိသွားပြီးတဲ့နောက်တက်နဲ့ညှိနှိုင်းပြီးတော့ပတ်ဆံယူပြီးတော့ပြန်ထွက်လာတယ်အဲဇလန်းနေရစားဒီကောင်တွေကတိတယ်တိတော့ဒီကောင်တွေကအဲ့တိုင်းနဲ့တဲ့ရေးလို့မရတဲ့ခါကျတော့လှက်ပတ်ပြေးတာပေါ့ဒါကတော့စိုင်းတော်တိုက်ပွဲကြီးရပါဗျာချင်းပွဲတော့လုတ်ပွဲကြီးဆိုမျိုးဆိုရေးတာအဲ့လိုရေးပြီးတော့ KIA ကတကယ်တမ်းကျတော့သူ့လူတွေကိုသူကဲထုတ်တဲ့နေရာမှာဘလို့ကဲွားညာလို့ကဲွားဟိုလိုပေါ့ဗျာစသည်ရေးတယ်စစ်တပ်ကိုတိုက်တာတကယ်တမ်းမဟုတ်ဘူးဆိုမျိုးသူကပါပါလေးရေးတာပါပါလေးပဲရေးတာကျွန်တော်တို့အခု the statement မှာပါတဲ့စောင်းပါနဲ့ရှင်လိုက်ရင်ပါပါလေးပဲ तू ကကျွန်တော်တက်ပို့သိတယ်နော်ကျွန်တော်တက်ပို့အများကြီးသိတယ်ဒါပေမဲ့ကျွန်တော်တို့အခုရေးတာလောက်တို့မရေးရဘူးမရေးရဘဲနဲ့ပါပါလေးပဲရေးတာတော့အဲ့မှာဖတ်ဆိုပြီးတော့ KIA ကလာဖမ်းသွားတယ်အဲ့နောက်လို့အိမ်မှာလာဖမ်းသွားတယ်ဖမ်းသွားပြီးတလောက်ကြာတယ်ဟိုပြပနိုင်ငံတကာသတင်းဌာနသတင်းဌာနကသတင်းတွေဝိုင်းရေးတယ်ကျွန်တော်တို့လည်းရေးတယ်နောက်ပြပကနေပြီးတော့သတင်းစာဆရာအနေပတ်သက်တဲ့အသင်းတွေရှိတယ်နော်အသင်းတွေကနေပြီးတော့ wine တောင်းဆိုတယ်မင်းဒါမသိတော့ဘူးပါ냐 KIA ရဲ့ဒီလိုမျိုး KIA လောက်ရတာကမသိတော့ဘူးဆိုတာမျိုး wine ပြောတဲ့ခါကျတော့နောက်ဆုံး KIA ကဒီသတင်းကတကဘာလုံးပြန်သွားပြီဆိုတော့သိတဲ့ခါကျတော့တကဘာလုံးမှာရှိတဲ့သတင်းတော့နှစ်ဝါတော့ရောက်သွားပြီဆိုတော့သိတဲ့ခါကျတော့အချက်ကွဲမှာဆိုတဲ့ခါဒါပြန်လှုပ်ပေးတဲ့သဘောပဲအချက်ကွဲတာဟုတ်ဗျတော်သေးတာပေါ့ तू မတတ်မိတော့တတ်လိုက်ပြီးပွဲပြီးပြီတတ်လိုက်ပြီးတော့လက်လွန်ချင်လို့ဖြစ်သွားပါတယ်ခင်ဗျာဆိုလာတော့မှာအခုကမတတ်လိုက်တဲ့အတွက်ကံကောင်းတာအဲ့ဒီနေရာဆိုလုံးခုဒါဒီနေ့ပြန်လှုပ်ပြီဆိုတော့သိရတယ်ဆိုတော့ဒါကြောင့်ကျွန်တော်သတင်းတော်တွေဘောကလည်းပြန်တွေးကြည့်နော်ဒီနေ့ကိုမားတယ်မယ်နဲ့ခဏထားပါရမယ်ခဏတာကျွန်တော်သတင်းတော်တွေပြောရပါလဲဆိုတော့အမှန်တရားတိုင်းမင်းရေးရသလားဆိုတော့မင်းကိုကျွန်တော်တို့မင်းရင်ကျွန်တော်အခုနေခင်ဗျားတို့မင်းအမှန်တရားတိုင်းအကုန်လုံးတစ်လုံးမကြံမင်းရေးရလားအတိကြမ်းအကုန်ရေးရလားလို့မင်းရင်ကျွန်တော်မင်းကျွန်တော်ရိုးသားဝန်ခံပါမယ်မရေးရပါဘူးကျွန်တော်ရိုးသားဝန်ခံတာမရေးရဘူးဖြစ်စဉ်ဖြစ်ရပ်ကိုကျွန်တော်ပညာသားပါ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 နဲ့လက်ပတ်ပြီးဝေ့ဝိုင်းပြီးကိုအန်နေခင်းအောင်ကျွန်တော်ခင်ဗျားတို့လည်းသိရမယ်ကျွန်တော်လည်းအန်နေခင်းရမယ်အဲ့ပုံစံနဲ့ပဲကျွန်တော်ရေးရပါလိမ့်မယ်ဒီနေ့ခက်ကြီးမှာကျွန်တော်တို့ကဘာမှာမြေကြီးနိုင်ငံမှာမဆိုဘသူမှတိတဲ့အတိုင်းရာနှုံးပြေဘယ်ကောင်မကြီးဘူး။ဘာကြောင့်လဲဆိုတော့ဘာကြောင့်လဲဆိုတော့ဒီလားအသက်ခံရမှာကြောက်လို့ပြီးရင်ရှင်းပြရင်တော့ဟိုဒုက္ခရောက်တော့မှကြောက်လို့မိသားစုဘဝတွေပျက်စီးကုန်မှကြောက်လို့တိဆောက်ထားတဲ့ဘဝတွေကိုပျက်စီးကုန်မှကြောက်လို့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကမလုပ်ချောင်အဲ့တော့ခင်ဗျားတို့ကပြောကြမယ်မင်းတို့ဂျန်လစ်ကဂျန်လစ်ဆိုအကုန်လုံးမှန်တိုင်းရရမှာပေါ့ကွာမင်းတို့မှတာဝန်ရှိရပေါ့ကွာဟုတ်ပါတယ်ကျွန်တော်တာဝန်ရှိတယ်အဲ့ဒါကိုခင်ဗျားပေးတာလားခင်ဗျားပေးတာလားကျွန်တော်မေးပါအဲ့လိုမေးရလို့ပြမယ်မင်းခင်ဗျားပေးတာလားအတာဝန်ခင်ဗျားပေးတာလားလို့မေးပါထပ်ခါတခါခမရပေးတာဆိုရင်ကျွန်တော်တခုဖြစ်သွားရင်ခမရဘာတာဝင်ယူမလဲဆိုထပ်မေးပါကျွန်တော်ယူလေးမိတာနော်ခမရပြန်စစ်ဆန်တော့ကိုချင်းစာတရားဆိုအဲ့ဒါပြောတာကိုချင်းစာတရားသတင်းတော်တွေမှာအားလုံးတာဝန်ရှိပါတယ်ဆိုစကားတော့လာမပြောပါနဲ့တိုင်းပြည်တွေမှာသတင်းတော်တွေကြီးပဲတာဝန်ရှိတာမဟုတ်ဘူးတိုင်းမျိုးအုပ်ချုပ်မင်းလုပ်တဲ့အစိုးရတွေတော့တာဝန်ယူမှုတာဝန်ခံမှုအားနည်းနေတာဗျာကျွန်တော်သတင်းတော်တွေမှာတာဝန်ရှိပါတယ်ဆိုပြောတော့ခမရလူသားချင်းကိုချင်းစာချင်းမရှိတဲ့ပြည်တွေပြောတာမဟုတ်ဘူးလားခမရတော်မှာပဲခမရကိုကဲခမရသိတာပြောမလားဆိုတော့ခမရတော်မှာအဲကျွန်တော်ဖမ်းမှာဆိုလို့ကြောက်သွားတယ်မဟုတ်ဘူးလားအဲ့တော့ကျွန်တော်တို့ကခမရတော်ကြောက်တယ်ကျွန်တော်တို့ပါတော့မကြောက်တော့ဘူးထင်လို့လားခင်ဗျားတို့ကတော့တတိရှိလို့ကျွန်တော်တို့ဒီလောက်ပြောနေတာတကယ်ပြောရရင်နော်ခင်ဗျားတို့ကတတိရှိလို့ကျွန်တော်ဒီလောက်ပြောနေတာခင်ဗျားတို့ကသွေးကြောင်လို့ဒါမျက်နာတော့မပြောရဘူးအတန်လည်းမပြောရဘူးဘာလဲဟိုသတင်းလည်းမပြောရဘူးဘာကုန်းမှမပြောရဘူးအဲဒါမှအခွင့်အရေးရမယ်ဆိုတော့အကုန်လုံးခိုစည်းဖို့အဆင်သင့်မယ်ဟုတ်ဘူးလားကျွန်တော်တို့ခုပြောနေအမုန်းခံပြောနေရတာလေအဲကျွန်တော်ခုပြောနေအမုန်းခံပြောတာခန္ဓာလိုက်စတာလိုက်ပြောတာကျွန်တော်သတင်းသမားဘောကအဲ့တိုင်းပဲတကယ်သတင်းသမားတယောက်တိုင်းပြည်တကယ်ချစ်လာရင်ခင်ဗျားအမုန်းခံပြောရတဲ့တတိရှိမုန်းကံပြောတဲ့တရှိရမုန်းကံပြောတာပဲအခုကျွန်တော်မုန်းတာပဲခင်ဗျာကဏ္ဍလိုက်ဆက်တာလိုက်မှာကျွန်တော်စောင့်မြင်ခဲ့တဲ့လူတပုံကြီးရကျွန်တော်သိသားပဲ
မြန်လူပြာလောကမှာကျွန်တော်စာမျက်ကောင်တော့ဘုံကြီးသိတယ်တို့စာမျက်ကောင်ချင်းအကြောင်းရင်းရှင်းရှင်းတို့ကျွန်တော်တော့ကလော်တုတ်လို့တို့ကအကောင်းဆုံးထိုင်ပေါ်ကြီးအမလေးကိုကျွန်တော်ရန်တော်လာပြောမှာတို့တလွဲလို့တော့ကလော်တုတ်လို့စီဝိုင်းလောကမှာကျွန်တော်အမေကောင်ရှိတာပဲမယူရမစရာအသင်းကစီဝိုင်းလုပ်ငန်းရှင်တွေတဘုံကြီးပဲအပြင်ကစီဝိုင်းလုပ်ငန်းရှင်တဘုံကြီးပဲစာမျက်ကောင်မှာတော်တော်ကတ်တာဒါပေမဲ့ဘာဖြစ်လဲတို့မဖွားဖြစ်ဘူးအမြင်ကတ်တာပဲမဝါဖြစ်ဘူးတို့အကျိုးစီးပွားထိတာဟုတ်ပြနော်ထိတာဟုတ်စစ်တပ်ထဲမှာဘိုးကျိုးတွေမှာဘိုးကျိုးတချို့ဘိုးကျိုးတွေတချို့ဘိုးကျိုးတွေကကျွန်တော်ချစ်ပါတယ်တချို့ဘိုးကျိုးကျွန်တော်မကြိုက်ပါဘူးတဲပြောရအောင်အဲ့တော့မကြိုက်တဲ့ဘိုးကျိုးတွေရှိတယ်သိသားပဲကျွန်တော်ဒါပေမဲ့ဘာဖြစ်လို့သူတို့ကြိုးစီပါထိရအောင်ရှင်းချင်းနိုင်ငံရေးသမားတွေမှာကျွန်တော်စောင့်မြင်ကြတာကတော့ဘုံကြီးပဲဘာသူကြိုးစီပါထိတာလीသူ့ကိုကျွန်တော်တို့ကခင်ဗျားတို့ကဒီလောက်နိုင်ငံရေးသမားလှုပ်ပြီးတော့ဒီလောက်တော့ရေးသားခုအချောင်းခုလိုက်နေသလားဆိုတော့ကျွန်တော်တွေ့တယ်လीပြောတာပဲဆိုတော့ကျွန်တော်မပြောရစက်တာဘယ်စက်တာရှိသေးလို့လို့ညာဘာသာရေးပါလဲကျွန်တော်ဘာသာရေးဆရာကြီးကျွန်တော်ပြောပါတယ်ဟုတ်ထောက်ပြတယ်မပြောဘူးလားကျွန်တော်ခဏလိုက်ကုန်ပြောတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီလောက်ဒီအမုန်းခံပြီးပြောနေရတာကျွန်တော်တို့ကလူမုန်းတာကျွန်တော်တို့လူချစ်အောင်ကျွန်တော်ပြောတတ်တာပေါ့ဒါပေမဲ့ချစ်အောင်ပြောတာတဲ့စာရင်ကျွန်တော်တိုင်းပြည်မှာအမှန်တိုင်းပြောပြီးတော့ခုနအကျန့်ဖက်ဝါဒကြီးကြီးစိုးသွားမှကျွန်တော်ကြောက်လို့အမှန်တိုင်းပြောပြီးတော့ကျွန်တော်ကိုဘဝကိုရင်းပြီးတော့အမှန်တိုင်းပြောနေတာဒါကြောင့်ကျွန်တော်ရာနှုန်းပြေမှအမှန်တိုင်းမပြောရဘူးလို့ခါတော့ကျွန်တော်ရှိရဝန်ခံခဲ့ပြီကျွန်တော်ဂျာလီအကုန်ပြောလို့မရတဲ့တဘုံကြီးရှိတယ်အခုဒီနေ့ကျွန်တော်သိတယ်ကျွန်တော်ပြောကြည့်မနေ့ကကျွန်တော်လာပြီးဖမ်းသွားမှအစင်သိမယ်လာဖမ်းသွားမယ်လူစင်သိရှိတယ်လာဖမ်းသွားမယ်စင်သိရှိတယ်ဒီနေ့ကျွန်တော်သိတာအကုန်ပြောအဲ့တော့ဖမ်းပါကုန်ပြောကျွန်တော်ကလော်တုတ်ကြာစော်ပလိုက်မနေ့ကကျွန်တော်ထောင်းထဲရောက်သွားပြီရှိတယ်အဲ့လိုပဲကျွန်တော်တဖို့ရဲ့အကြောင်းကျွန်တော်ကလော်တုတ်ကြည့်ဘယ်ကောင်လာလို့တော့တွေ့ကြနေပဲဖြစ်သွားနေတယ်ဒါကြောင့်ကျွန်တော်တို့တချို့အယုံပြောလို့မရဘူးအဲ့တော့ကျွန်တော်ကတေးလက်ပတ်ပြီးပြောနေရတာစကားတွေရှင်းရှင်းသွားလိမ့်မယ်ကျွန်တော်လက်ပတ်ပြောနေရတာနားလေအောင်လက်ပတ်ပြီးပြောနေရတာနော်အဲ့လိုရှိတယ်အဲ့ဒါလေးတော့တချို့တွေနားလေဆင်းချင်တယ်ဒါပါပဲကျွန်တော်တနေ့တော့ဘွားတယ်အရင်ခက်ခဲပါတယ်ပြီးတော့ကျွန်တော်တနေ့တော့ဘွားကျွန်တော်ထပ်ပြောမယ်ရိုးရိုးလေးပဲထပ်ပြောမယ်ကဲကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တနေ့တော့တွေခင်ဗျားတို့ပြည်သူလူထုကခင်ဗျားတို့အစိုးရကခင်ဗျားတို့နိုင်ငံရေးသမားတွေကခင်ဗျားတို့အထုပညာရှင်တွေခင်ဗျားတို့ဆရာဝန်တွေခင်ဗျားတို့စီးပွားရေးသမားတွေကနော်ခင်ဗျားတို့ကဏ္ဍအသီးသီးရပုဂ္ဂိုလ်တွေကအားပေးချီးမြှောက်တာတရားဝင်အပေါ်တင်အားပေးချီးမြှောက်တာဘယ်နှခုရှိလဲပြောပါဘယ်နှခုရှိလဲခင်ဗျားတို့လူမှုအရဖွဲ့အစွဲစီးတွေကအားပေးချီးမြှောက်ဘယ်နှခုရှိလဲမင်းသားမင်းသမီးတွေအစိုးရတွေကခင်ဗျားတို့ကအေယုကန်တင်ပြီးတော့ပေါ့ပူဇော်ပတာပြီးဓပုံတွဲရိုက်ပြီးလို့ရှိရင်အားမင်းသားမင်းသမီးတွေချီးကျူးခြင်းနဲ့ဂုဏ်ပြုခြင်းနဲ့ဘာလုပ်ခြင်းနဲ့ညာလုပ်ခြင်းနဲ့ဂုဏ်ပြုတဲ့ပြာခိုင်းကြီးတွေအကြီးကြီးတွေလုပ်တယ်ကျွန်တော်ဂျန်လေးတို့ဘယ်နှယောက်ကိုလုပ်ဘူးလဲကျွန်တော်မေးပြီငါတို့ကျွန်တော်မှလည်းကျွန်တော်တို့လည်းသိတယ်ကျွန်တော်တို့လည်းခံလူတွေခံစားရတယ်ကျွန်တော်ကောင်းကောင်းသိတယ်ဒါကြောင့်တချို့ကိစ္စတွေကြာရင်ကျွန်တော်တို့တာဝန်မှာကျွန်တော်တို့ကပုံမထဲနဲ့အခုဒီဂျန်လေးဒီနေ့ရောက်ဆိုလိုက်တာမသေးလို့ထွက်လာတာဒါကျွန်တော်ဥပမာပြီးမသေးလို့ထွက်လာတာသူတို့မှားတာမှန်တာသူတို့နဲ့ယူဆဒရမ်တော့သူတို့ကိစ္စကျွန်တော်ကိစ္စမတူကြောက်ကြောက်မတူဒါပေမဲ့ဒီနေ့ရောက်ကံကောင်းလို့လွတ်လာတာဝိုင်းအော်လုံးလို့လွတ်လာတာဘာလို့သေးမှာအဲ့ဒီနေ့ရောက်ချမ်းသာလာမေးကြည့်ကြည့်အဲ့ဒီနေ့ရောက်လည်းအဲ့လိုချမ်းသာတာမဟုတ်ဘူးအဲ့လိုတော့အဲ့တော့တခါကြာရင်ဟိုဂျန်လစ်တွေဘွားကိုလည်းနားလည်သိချင်တာပါကျွန်တော်တို့ဂျန်လစ်လောကမှာလည်းဟိုပြည်ပြေးတွေရှိတယ်ပြည်တွင်းမှာနေရလူရှိတယ်ပြည်ပြေးနဲ့ပြည်တွင်းချင်းချနေကြတဲ့ဇလန်းကြီးမှာခင်ဗျားတို့ကပြည်တွင်းကဂျန်လစ်တွေဝိုင်းဖိတယ်ကျွန်တော်တို့လည်းဘာမှမပြောချင်တော့ဘူးပြည်ပြေးတွေကြောင့်ခင်ဗျားတို့ကဘာသာတွေပေါ့ပိတ်နေတယ်ခုမှမပြောရကြဘူးဆိုတော့အဲ့တော့ကျွန်တော်တို့လည်းစိတ်ပြက်တယ်ဒီတိုင်းပြည်မှာအဲ့ဒါကြီးပြောချင်တာเนาะဒါဂျန်လစ်ကိစ္စပါနောက်တစ်ခုကကျွန်တော်တို့မန္တလေးအောင်မြေသားထဲမှာဖြစ်သွားတဲ့ကိစ္စဒါလည်းကျွန်တော်တော်တော်လေးဒီတိုင်းပြည်မှာဖြစ်နေတဲ့ပျက်စီးနေတဲ့ကိစ္စကြီးပေါ့ဗျာเนาะမန္တလေးအောင်မြေသားထဲမှာဖြစ်သွားတဲ့ကိစ္စဒါတိုင်းပြည်ရဲ့အကျင့်စာရိတ္တတွေစိတ်နေစိတ်ထားယူဆတွေပြီးတော့ကျွန်တော်တို့ဘာခေါ်လဲတကယ်ကိုပြက်သွားတာပေါ့နော်ဟိုလောကပါလာတရားတွေကိုပြက်ကုန်တာပေါ့နော်ဘာလဲဆိုတော့မန္တလေးမှာတားဖာနှစ်ယောက်ထပြီးတော့ရံဖြစ်တယ်တားဖာနှစ်ယောက်ဖြစ်တော့ဒါဖေးရတားကိုထိုးရင်တော့ဒါကျွန်တော်တို့ကရှင်းရှင်းပေါ့အော်အေးဖေးရတားထိုးတော့တဘာဝပဲလीနော်ရှင်းရှင်းလေးပဲကျွန်တော်လည်းတားမွေးထားပဲဒီကောင်ကိုကလုံးထိုးမှာပဲတဲ့ပြောတာဒါပေမဲ့ကျွန်တော်ပြောချင်တာပြောချင်တာတားကဖေးကိုထိုးတာအစားသက်လက်သက်ပေါ့ဗျာတဲ့ပြောအစားသက်လက်သက်တွေပေါ့ဘာဖြစ်သွားမန္တလေးမှာမနေ့က26ရက်နေ့က26ရက်နေ့ကနော်မန္တလေးအောင်မြေသာဇံမြို့နယ်ပြည်ကြီးရံလုံရက်ွက်18လ86လနဲ့89လကြားမှာနေထိုင်တဲ့နော်ဥမန်းလွင်ဆိုတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်သူ့သားအောင်မျိုးလွင်ဆိုတဲ့ကောင်ကပတ်စံ3သိန်းတောင်းတယ်ဖေးအစီမှာဖေးအစီမှာ3သိန်းတောင်းတယ်3သိန်းတောင်းလဲပြီးလဲပြီးတော့မရလို့ဆိုပြီးတော့တားဖာချင်းစကားများတယ်များလဲပြီးတော့ဖေးကိုလက်သီးနဲ့ထိုးတယ်ထိုးရိုက်ထုနဲ့ထိုးချိတ်ရိုက်နဲ့လှုပ်တယ်အဲ့တော့လှုပ်ရင်းနဲ့ဖေးကလက်သန်းပြရှာတန်းရတယ်နောက်ဆုံးဖခင်ကမခံရတော့ဆုံးကြတိုင်လိုက်တယ်ပြီးတော့အိမ်မှာမီးနေရှူတာဒီလိုသားမျိုးမွေးထားတာဗျာခမရတော်ကိုတော်တော်အဲ့တော့ခမရတို့ကျွန်တော်ခဏခဏပြောပါတယ်ခမရတို့ကမွေးထားတဲ့ကလေးတွေရှိတယ်မိမဆုံးမှဖာမဆုံးမှလေးတွေမဖြစ်အောင်လို့ကိုသားသမီးမိမဆုံးမှဖာမဆုံးမှဖြစ်သွားရင်ခမရတို့မှအပြစ်ရှိတယ်ကိုသားသမီးမိမဆုံးမှဖာမဆုံးနိုင်တယ်လူမသူလူလိုသူလိုနားမလဲလူကြီးသူမှနားမလဲဟာခမရတိုင်းပြည်ချင်းတွေနားမလဲဘာလို့မှဘုသူ့ကြောင့်မှနားမလဲအဲ့လိုကောင်မျိုးတွေများလာရင်တိုင်းပြည်ပြတ်မယ်အဲ့တော့ကျွန်တော်ပြောတယ်အဲ့တော့မိမဆုံးမှဖာမဆုံးနိုင်မမွေးအောင်မိမဆုံးမှဖာမဆုံးနိုင်မဖြစ်မလာအောင်ကိုသားသမီးကိုဆုံးမှကြအောင်မိမဆုံးမှဖာမဆုံးမှဖြစ်ရင်တိုင်းပြည်မှာဒုက္ခရောက်မယ်တိုင်းပြည်နိုင်ငံရေးထဲမှာပဲရောရောင်ပါကုန်မယ်ဖေရီမေရီရဲ့မှာနိုင်ငံရေးမှာကြောင်တော့ဆိုရင်တာသမီးပဲကြောင်တော့ဖြစ်ကုန်မယ်အဲ့ဒါကြောင့်ခင်ဗျားတို့ဒီကိုတာသမီးကိုဆုံးမကြဆိုအဲ့ဒါကိုထပ်ခါတာပြောတာเนาะအခုဖြည့်ပြီးခင်ဗျာဖေရီကိုပြန်ပြီးတော့
ဟိုလက်သီးနဲ့ထိုးတယ်ထိုးကြည့်ယူထိုးရုံလိုကြိတ်ထိုးထုနဲ့ရိုက်နေလို့တယ်တသမှာလက်သားမှာပြတ်ချတရားတွေပါရကုန်တယ်နောက်ဆိုအိမ်မှာမီးချိုတယ်အဲ့ဒီကောင်အိမ်မှာမီးချိုတယ်ရှို့တော့နောက်ဆိုရဲတွေကလာပြီးတော့ဟိုဒီဒီဖေးရကတော့တိုင်တာပေါ့ရဲတာတောင်ရှိတယ်သူတိုင်တော့ဖေးရကတိုင်ရတော့အမှတောင်ရှိလွေလာဖမ်းတယ်ဖမ်းပြီးတော့ခေါ်သွားတယ်ကြည့်ရဆေးများကြောင်နေလားအရင်မူးကြောင်သွားတာလားခေါင်းတော်တော်တွေဖြစ်ကုန်လားဒါမှမဟုတ်ငကိုတွေကမိမဆုံးမဖာမဆုံးမဖြစ်နေရလားကျွန်တော်မသိဘူးအဲ့လိုကောင်တွေရှိတယ်တိုင်းပြည်မှာတကယ်ရှိတယ်ကြည့်လေဒေတာအသီးသီးမှာရှိတယ်မျိုးပြမှာလည်းရှိတယ်ဟာမိဘမိဘမှမသိဆရာဆရာမှမသိဟာတကယ့်ကိုရဟန်းတန်ခါရဟန်းတန်ခါမှမသိဖရာတရားမှမသိတကယ့်ကိုမိုက်ရန်ရန်ကားတဲ့လူမိုက်လူရန်ကားတွေကဒီတိုင်းမှာအများပြားရှိနေတယ်ဒါကြောင့်ကျွန်တော်တို့ခင်ဗျားတို့ကျွန်တော်တို့ကရှေ့မှာဖြစ်နေတဲ့လူအောင်ကြည့်ဒီလိုသင်္ကန်းဒါအောင်ကြည့်ခဲအကယ်၍ကျွန်တော်တို့ဆန်ကြည့်နေတဲ့မှာခင်ဗျားတို့ကတားတယောက်မွေးတယ်တပိတယောက်မွေးတယ်ဆိုပါတော့ဒီဖြစ်စဉ်တို့မျိုးခင်ဗျားသားခင်ဗျားတပိယခင်ဗျားတို့ပါထားရတဲ့နရင်ထပြရတဲ့ဆိုရင်ခင်ဗျားတို့ခံနိုင်မလားစဉ်းစားကြည့်ကြနော်စဉ်းစားကြည့်ကြအောင်ဖာပါရတဲ့တာနင်းဖြားရတဲ့ကိုသားသမီးကိုပြန်ရိုက်တယ်ပုတ်တယ်ထိုးတယ်ကြိတ်တယ်နဲ့တယ်နော်အဲ့ဒါဆိုရင်ခင်ဗျားတို့ခံနိုင်မလားအဲ့ဒါစဉ်းစားမခံနိုင်ဘူးဆိုရင်အဲ့ဒါမျိုးမဖြစ်စေချင်ဘူးဆိုရင်ခုကလေးကမိမဆုံးမဖာမဆုံးမဖြစ်အောင်မလုပ်နဲ့တာသမီးတို့မိမဆုံးမဖာမဆုံးမဖြစ်အောင်မလုပ်နဲ့မိဆုံးမဖာဆုံးမလေးဖြစ်အောင်လုပ်နော်တခုပဲနော်လောကကြီးမှာရှင်းရှင်းပြောရရင်တော့ကြောင်ရင်နီးကြောင်နီးဘိန်းနေလောက်မရိုက်ရုပ်မာတဲ့ဟာတွေမရှိဘူးအဲ့တော့ခင်ဗျားတို့တာသမီးတို့နီးဘိန်းနေကြောင်မဖြစ်စေနဲ့ဇေယိုက်တွေကနီးဘိန်းနေကြောင်ဇေယိုက်တွေနဲ့တိုင်းပြည်ဖြစ်မဲ့ဇေယိုက်တွေမျိုးမဖြစ်အောင်ခင်ဗျားတို့ခုကကြိုးပြင်ထားနီးဘိန်းနေကြောင်ဇေယိုက်တွေမဝင်အောင်လို့ကိုသားသမီးကိုအခုတည်းကတင်ထားနော်ကိုနီဘိန်းနေကြောင်ဖြစ်တာပြဿနာမရှိဘူးကိုသားသမီးကနီဘိန်းနေကြောင်ဖြစ်သွားရင်ဖေးမေးကပြန်ထိုးမယ်တတ်မယ်အစားအသောက်လက်တည်းအခုဖြစ်ကုန်နေမယ်တဖခင်ဖခင်တရားတန်ခါလဲနားမလဲမိဘတွေပါနားမလဲကြာဆရာဆရာနားမလဲပြန်တတ်မယ်အုပ်စုတွေဖြစ်လာလိမ့်မယ်အဲ့ဒါတော့ခင်ဗျားတို့သတိထားဖို့ထည့်ပြောတာပါနော်နောက်တစ်ခုကထိုင်းမှာဖြစ်တဲ့ကိစ္စလေးနဲ့အဆုံးသတ်ချင်တယ်ထိုင်းမှာတော့ဗျာဒါလည်းမြန်မာတွေပဲစိတ်မကောင်းစရာဖြစ်စင်ပါထိုင်းမှာဒါလို့စိတ်ကိုပေါက်ကွင်းဖြစ်တယ်ပြီးခဲ့တဲ့sorry ဒီကနေ့ဒီ sorry 26ရက်မနေ့ကမနေ့ sorry ဖြစ်တာပေါ့နော်ထိုင်းနိုင်ငံကဗန်ဘူရီခရိုင်ပရာချင်ဘူရီလို့မလားခေါ်မလားကျွန်တော်လဲထိုင်းနိုင်ငံခေါ်တာမောပါလေဗျာเนาะအဲ့ဒီထိုင်းမှာပရာချင်ဘူရီခရိုင်ကဗန်ဘူရီဒေသလို့ခေါ်မလားเนาะအဲ့ဒီဒေသမှာတဲ့เนาะเนาะပရာချင်ဘူရီခရိုင်ကဗန်ဘူရီဒေသမှာရှိတဲ့ဒါရုဆေယုံเนาะဘန်ထွန်းစမှုဆောင်တွေမှာရှိတဲ့ရှောင်းရှန်းနန်ဖရက်စ်မီဒီကော်မတီပေါ့เนาะအဲ့ဒီကော်မတီရဲ့ဒါရုဆေယုံမှာเนาะနာနဲ့9နာရီ26ရက်နေ့မှာနဲ့9နာရီလောက်ကဓာတ်ရုပ်ပစ္စည်းရုံတော့ထားတဲ့နေရာမှာအုံထကွဲတယ်ကွဲသားလိုက်ပြီးတော့မြန်မာလူသမားနှစ်ဦးကအဲ့ဒီဓာတ်ရုပ်ကံတွေပြုတ်ကြပြီးတော့တေးပေါ့ဗျာနော်တခါလေးပေါ်ချင်းပြီးတေးတယ်နောက်ထပ်လူသမား12ယောက်ထိရတဲ့အရာရှိသွားတယ်အဲ့ဒီထက်10ယောက်လောက်ကမြန်မာတွေဖြစ်နေတယ်ကျန်တဲ့ထက်ကတခြားနိုင်ငံသားတွေဆိုတော့စုစုပေါင်းမြန်မာ2ယောက်တေးတယ်10ဦးတန်းရတယ်အခြားနိုင်ငံသား2ဦး plus ဆိုတော့12ဦးပေါ့တန်းရပါလို့သိရတယ်အဲ့ဖြစ်စရာမနေ့ကဖြစ်သွားတယ်အဲ့တော့ထိုင်းနိုင်ငံရဲ့ဒီကိစ္စတွေကအဲ့ထိုင်းနိုင်ငံဒီကိစ္စတွေကပတ်သက်လို့ဘာပဲပြောအခုထိုင်းမှာတော့တော်တော်လေးပွက်လို့ရနေပြီထိုင်းဘိုင်ကော့ပို့စ်တို့ခတ်ဆော့အွန်လိုင်းတို့ NTT တို့ Search NNT တို့အသက်ရှိတဲ့ထိုင်းသတင်းထဏာအကုန်လုံးကဒါကိုဝေဖော်ပြနေကြတယ်ဆိုတော့ဒီမှာပောက်ကွဲမှုမှာထိခိုက်သေးဆုံးသွားတဲ့မြန်မာတွေအကုန်လုံးကတရားဝင်လူသမားလမ်းကြောင်းကသွားတာအဲ့တော့ဆိုရအနေနဲ့ဒါကိုတရားဝင်တွေကယောကြီးခိုင်ရမရအောင်တော့တရားဝင်တောင်းရလိမ့်မယ်လို့ကျွန်တော်တို့နားလဲအဲ့တော့ဒီဖြစ်စဉ်ကပြည်ပမှာသွားလုလုကြရင်လည်းမြန်မာတွေနှစ်ယောက်ဘာပဲပြောစိတ်မကောင်းပွေရကိုယ်လုံးဆုံးပါသွားတယ်ဖြစ်စဉ်ပြီးတော့ဓာတ်ရုစိတ်ရောပောက်ကွဲမှုတွေနောက်ကဆိုဂျူဖြစ်သွားတာပေါ့နော်ဆိုတော့မြန်မာအစိုးရအနေနဲ့ဓာတ်တွေကိုရောကြီးမမှန်ကန်ရအောင်တက်ဆိုင်ရာတာဝန်ရှိသူတွေနဲ့ချိတ်ဆက်ပြောဆိုတွန်းအားပေးဟောဖြစ်တာမျိုးလုပ်ဖို့လိုတယ်တရားမျှတစွာဖြည့်ရှင်းပေးနိုင်ဖို့လိုတယ်အဲ့ဒါမြန်မာအစိုးရမှာတာဝန်ရှိတယ်အဲ့ဒါကို NUG လို့နေမှာမဟုတ်ဘူးเนาะ NLD အုပ်စုလည်းအနာကန်နေမှာမဟုတ်ဘူးဒီအမျိုးကဒါလက်ရှိဒီစိုးရပဲလုပ်နေမှာအဲ့တော့ပွင့်လင်းပြောရင်တော့အစိုးရအနေနဲ့ဓာတ်မျိုးတွေမှာတာဝန်ယူဖို့တင်တယ်တက်ဆိုင်ရာမိသားစုဝင်တွေစီကိုလည်းတို့ရဲ့အလောင်းတွေဟိုပြန်ပြီးတော့တည်လို့ရအောင်သို့မဟုတ်တေချာဆွန့်တော့ဟွာလေးလုပ်ပေးလို့ရအောင်တော့ဝိုင်းကူညီပေးကြဖို့လိုတယ်ဒါပြပမှာရောက်နေအလုံးလုံးကြတဲ့မြန်မာနိုင်ငံသားတွေကိုမိသားစုဝင်တွေအလုံးလုံးကြတဲ့မြန်မာနိုင်ငံသားတွေအနေနဲ့လည်းအလုံးလုံးခင်ကြတဲ့အခါမှာသတိလေးနဲ့စင်ကျင်လို့ကြပါဝမ်းရည်တွေလုံးလုံးနေနေဟိုတဘွားလုံးမိသားစုနဲ့ပြန်မဆုံးရတဲ့ဘွားမျိုးအခင်းချင်းမျိုးတွေဖြစ်သွားမှာကိုကျွန်တော်တို့ဒီနေ့ကနေစေမကောင်းသွားနဲ့မဖြစ်စေချင်ကြောင်းပြောချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီစက်ဘုံတော့လောက်ပါပဲအားလုံးပဲကိုရေးသားတွေရှိပါတိုင်းပြည်ပေါ်စေနာမထားပါသစ္စာရှိပါကိုနိုင်ငံသားချင်းချင်းအပြန်လန်တက်ဖြတ်နေကြတာကိုလက်ကုတ်လောဝါတီဗီပျော်နေတဲ့လူသက်အကျန်းဖက်အားပေးသမားခမည်းဖြစ်နေသလားဆိုတော့ကိုပြန်လည်းမေးခွန်းထုတ်ပါလို့ပြောရင်းနဲ့ကိုနိုင်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ